อารมณ์มันกล่าวว่าเนาะพี่อาคิดยังเจอว่าแม่พี่อาตัวสตอเจสุรจังจะมาดูดีว่ามาสโลชินเลยเปลี่ยนเลยยาวชีลาจาบีจะมาดูเยลุงเงยลุยเอวสับเอซีซันชีสมตัวขึ้นมาบ่เนาะยินซงแต่ชินวินยันเนี่ยกูขอไปบอกเดชาไทยเลยทุกเพื่อนสุดท้ายไปบ้านเนาะสุดท้ายจะมาดูအထက်ကောင်းငယ်ပေါ်မှာရှိတော်မူ၍တာသမီတွေကိုမိမိရင်ဝယ်သားကဲ့သို့ချစ်တော်မူသောဖန်ဆင်းရှင်ကယ်တင်ရှင်ချစ်ခြင်းမေတ္တာပြားသခင်ဒီကနေ့မနက်မှာတာသမီတို့သည်ကိုရောရှင်ဂျေဇုတို့ကြောင့်ကြမ်းမာခြင်းခွန်အားပြေဝနှင့်ကိုရောရှင်နှုတ်ကပတ်တော်ကိုတစ်ဖန်ပြန်လည်လေ့လာသင်ကြားဝေငှတတ်သည့်ခံခွင့်ကိုပေးတော်မူတဲ့ကိုရောကိုဂျေဇုအထူးမှပဲတင်ပါတယ်ကိုရောရှင်နာမသည်ကပါအဆက်ဆက်ပုံကြီးပါစေသာသမီတို့အပြစ်များအားလုံးကိုဖြေလွှတ်ပြီးစီတောင်းတဲ့နာကြောင့်မှာဒီကနေ့မနက်သာသမီတို့သည်ကိုရောရှင်အိနှုတ်ကပတ်တော်ကိုဝေငှအသက်သေခံသည့်အခါမှာကိုရောရှင်အကူအညီကိုလိုအပ်ပါတယ်သာသမီတို့ကိုနှုတ်ရကိုကိုရောရှင်အသုံးပြုပါဝိညာဉ်တော်တစ်ခုကိုသာသမီတို့ကိုပေးပါအိနှုတ်ကပတ်တော်ကိုကိုရောရှင်အလိုတော်နဲ့ညီဝေငှအသက်သေခံနိုင်ပြီးတော့မှဂျာနာသူများအတွက်လည်းသူတို့ရဲ့ဘဝတတမှာထိမရွတ်တိဆောက်เสียဝิญญาณတော်ခွန်အားရเสียဖြစ်စေတော်မူပါ။ဤအစဉ်စဉ်ကိုကိုရောရှင်အသုံးပြုကောင်းချီးပေးပါ။ခရစ်တော်၏နာမကိုမြှင့်ပြီးယုံကြည်စွာဆက်ကပ်အာနာဆုတောင်းပါတဲ့အဖကိုရောရှင်။အာမင်။ကျေးဇူးတင်တဲ့ဆရာထိုင်လေးရေနော်ကျမတို့ဒီဘက်ဆွေးနွေးမယ့်သင်ခန်းစာဆိုလို့ရှိရင်နော်သင်ခန်းစာ၃ဖြစ်တယ်ခေါင်းစဉ်ကတော့ထရဖျားအတွက်အင်းတဆောင်ပေါ့နော်အယူဆုံးအဓိကကျဉ်းချက်ကိုဖတ်ပြခြင်းနဲ့600ခန်းကြီး5အငယ်73ပေါ့နော်ဒီမှာဗာပြောထားတယ်လဲဆိုလို့ရှိရင်နော်တခြင်းဆိုတော့သူတို့နဲ့ဝိုင်းရင်ထရဖျားဤဂုံကျေးဇူးတော်ကိုချီးမွမ်း၍ထောပနာပြုခြင်းကတညီတညွတ်ဒီအတန်ပြိုင်ရက်ကောင်းမြတ်တော်မူသည့်ဂရုဏာတော်အစင်မြဲတည်သည်ဟုတပိုးခွက်ကွင်းအစရှိသောဒုရိယာမျိုးနှင့်တကွအတန်ကိုလွင့်၍ထရဖျားဤဂုံတော်ကိုချီးမွမ်းကြသောအခါထရဖျားဤအိမ်တော်သည်မိုးတိမ်နှင့်ပြည့်၏600အခန်းကြီး5အငယ်73ကျမတို့ဒီတစ်ပတ်အဓိကပြောဆိုမယ့်အကြောင်းအရာကတော့ရှောလမုန်မင်းကြီးပေါ့နော်အာထာရဖျားအတွက်အာတိဆောက်တဲ့ဗိမာန်တော်အကြောင်းပေါ့နော်ဆိုတော့ခေါင်းစဉ်ကလည်းထာရဖျားအတွက်အိမ်တဆောင်ပေါ့နော်အာနောက်တစ်ခုပေါ့နော်ကျမတို့ရဲ့ season 80သွားခင်မှာဆိုလို့ရှင်ဂျေဇုတင်စကားပြောချင်တယ်ပေါ့နော်ကျမတို့အာဒီလူငယ်လူရွယ်ဥပစာပြေ season ကိုလုတ်ပြီးတော့အာ star ပို့ပေးကြတဲ့သူတွေကိုအထူးပဲဂျေဇုတင်တယ်လို့ပြောချင်တယ်ပေါ့နော်ထာဖျားကင်တာရွေးများပြားစွာကောင်းကြီးပါစေကောင်းကြီးပေးပါစေထို့ပြင်မကကျမတို့ကိုအာကြည့်ရှုခြင်းအဖြစ် share ခြင်းအဖြစ် like ပေးခြင်းအဖြစ်အာအားပေးနေကြတဲ့သူတွေအားလုံးကိုလည်းဖျားခြင်းကောင်းကြီးမင်္ဂလာတာ၍မြတ်ပြားစွာချပေးပါစေလို့ဒီကနေ့ဆုမွန်ကောင်းတောင်းပေးရနော်ဟုတ်ကဲ့ကျမတို့ online မှာကြည့်ရှုနေကြတဲ့သူတွေလည်းကျမတို့ဒီနေ့ပြောမယ့်အကြောင်းအရာနဲ့ပတ်သက်ပြီးတော့ဗောနော်မေးခွန်းတွေရှိမယ်အဖြေတွေရေးပေးခြင်းနဲ့ဆိုလို့ရှိရင်ကျေးဇူးပြု၍အာမရှိကြပါနဲ့เนาะရေးပေးကြပါလို့တောင်းခံချင်တယ်ဟုတ်ကဲ့အရင်ဆုံးပေါ့เนาะအာကျမရဲ့အပိုင်းဘုန်းကြီးချွေးနေချင်းကိုမတွားခင်မှာဆိုလို့ရှိရင်အရင်ဆုံးကျမမေးခွန်းတစ်ခုမေးချင်တယ်เนาะကျမတို့အနေနဲ့ပေါ့เนาะဖခင်နဲ့တွေ့ဆုံဖို့ဆိုပြီးတော့နေရာတစ်ခုကိုအထူးရွေးချယ်ထားတာရှိပါသလားဘာကြောင့်ရွေးချယ်ထားလဲအဲ့ဒီနေရာကိုဘာကြောင့်ရွေးချယ်တယ်လဲအာဖြည့်ပေးလို့ရမလားမသိဘူးအာ online မှာကြည့်ရှုနေတဲ့သူတွေလည်းဖြည့်ပေးပါเนาะเป็นเนี่ยกูยื้อเฉยตะเลยบ่าจ้องยื้อเฉยตะเลยโอเคเสียไทยเลยဟုတ်ကျွန်တော်အရင် state မှာနေတော့ပါเนาะကျွန်တော်prayer room ဆိုပြီးမှကျွန်တော်တည်သက်တခန်းတည်တည်လေးပါပဲเนาะအမှရှိတယ်ထားတယ်ကျွန်တော်တို့မိသားစုနဲ့အမှဖျားဝတ်ပြုကိုကိုရတယ်ကျွန်တော်ကိုလည်းဖျားဆုတောင်းအမှတော့ဖျားဆုတောင်းနေပါเนาะအဲ့ဒီအရာကိုအမြဲတမ်းလုပ်ဖြစ်တယ်ဒါကဒီဘက်မှာပြောင်းလာပြီးတော့မှအဲ့လိုမျိုးတည်သက်ခါတော့မရှိသေးဘူးဒါပေမဲ့စိတ်ထဲမှာတော့အမြဲတမ်းပဲရှိတယ်ဘာဖြစ်လို့လဲဆိုတော့ဖះနဲ့တွားပြီးတော့တွေ့တယ်လို့အဲ့လိုမျိုးခံစားရတယ်နော်အဲ့လိုမျိုးဖះကတော့နေရာတကာမှာရှိပါရတယ်လည်းလို့ကိုတခုခုပို့ပြီးတော့မှစိတ်ထဲမှာဖះနဲ့တွားတွေ့ရလို့အဲ့လိုမျိုးပို့ပြီးတော့မှခံစားရလို့ပေါ့နော်အဲ့လိုမျိုးလောက်ဖြစ်တယ်ပေါ့နော်ဟုတ်ကဲ့နော်စင်ကရှိလားမသိဘူးဖះအတွက်ဖះနဲ့တွေ့ဖို့ဆိုပြီးတော့ရွေးချယ်ရတဲ့နေရာတနေရာများ
โอเคใช่เลยเสียงอ่ะจ้าพามิโลเอลูมิวยุ้ยเฉยท้าเลยสิโรจ้าโนเนียดกาพยาชีพเมจ้าโนสุญญาเนี่ยเนียรอมันนี่เชื่อบ่เนาะไอ้ดีเงยได้เชิงยาผู้อัตวยารอจ้าสุดดาวเนี่ยสุดดาวเลยจ้าพยาอาการเต้นลุชินเนี่ยจ้าสุดดาวสุดดาวเนี่ยโอ้ปลุกพี่ตัวเลยติละพยาอาคารเราไปบาดแต่ครั้งวันนี้จะมาเอียดต้องทำไม่ใช่เลยมีนาสุวรรณเลยยาแต่มีอะไรยาแต่ครั้งสุดจะมาพยาอาคารเลยยาญาเลยยาวะโยแต่มีจีว่าไอ้บัวนี่สิ้นว่าเลยจะมาพยาไม่ได้กูรออาคารเราไปเลยบ่เนาะพอพี่รู้จะมาแต่มีไอ้บัวนี่สิ้นว่าเลยบ่เนาะเอร่าเราจะมาน้ำเลยไหนไอ้บัวเนาะพยาเยจังสีอะเนาะครูตมิงเลยค่ะเนาะพยาค่ะจะมาเปลี่ยนเลือกถ่ายรับต้นเนาะไอ้ด่าไอ้น่าจะมาเปลี่ยนชนะพี่เด้โอเคจะมาจะรอจะมาเอ็นยาติติลิเวตอาแคนรอนักแคนสิเดจะมาแนนี่เดอพีเนจะมาแนอาแคนนักแคนสุรพี่รอจะมาจะรออตีเดอคามชิวเนาะสุรจะมาเอ็กแคนแต่จะมาพยานในอันนี้นะสกาเปียร์เนียพี่เดพี่ว่าเมสูชินจะมาเอ็กแคนจะมาอัจฉริยะเนียพี่เดเนาะแต่ก็บาลมาเป็นยังจะมาเอ็กแคนจะมาอัจฉริยะบัลลูเวตุมยาเรียพี่นี่ภาษีเอ็นจะมาเอ็กแคนอาการซูมะเนาะตุมยาโอ้ชอบเดลุเทนะจะมาเอ็กแคนกับอาการซูมะเนาะจะมาสรอจะมาเซตินพี่รอเอ็กดีเอ็กแคนกับจะมาด้วยนุ้ยทวีซูมะอาการซูมะเนาะสรอจะมาพยานในสกาพี่รอคำมาโซลูชันเลยจะมาเอ็กแคนมาไว้จะมาอันนี้เนี่ยพี่รอพี่เดโอ้บลูยอมเลยอทูแต่เลวบ่เนาะสุรจะมาด้วยแหละกางซูเนี่ยพี่รู้พี่ฮะด้วยแหละกางซูเนี่ยพี่แม่สุบิโรจะมาอันนี้เนี่ยยุ้ยเฉยเนี่ยลิเวพี่ไปเนาะสุรดีออนไลน์มาจิชูเนี่ยเนี่ยดูดีเลยเป็นเนี่ยก็รอพี่พี่ฮะด้วยกางซูยุ้ยเฉยทาบาร์เลยสุบิโรพี่ไปจะมาเนาะพี่รู้ป้าจังยุ้ยเฉยทาเลยบ่เนาะโอเคจะมาเยอะไปมาชีเดชาวยาแคนยิงอันนี้ในการนี้ชาวกูจะมายิงตรงพับยามบ่เนาะแต่ก็รอชอลมินจีดูไปมันเราก็สอบปีได้ใช่ไหมตุสุดดาวเนี่ยนะครับเนาะตุสุดตุยประมาณสองสุดดาวเนี่ยไปเอสซาลีบเนาะป้าพี่ได้เลยสุดเช่ายาแค่เช่ายาแค่ยิงอ่ะเนี่ยเช่ายาแค่ยิงอ่ะเนี่ยนี่ sorry เช่ายาแค่ยิงเช่าเนี่ยนี่กันนี่เช่าเนาะပါပြောထားလဲဆိုလို့ရှိရင်တို့ရတွင်ကိုရောကျင့်ဝတ်တော်မူရာအအစဉ်အမြဲနေတော်မူရာဌာနတော်ကိုအကျွန်ုပ်တည်ဆောက်ပါပြီဟုမဆို၏3တဖန်ရှင်ဘုရင်သည်လက်ကြည့်၍ဣသေလအမျိုးသားပရိသတ်ပေါင်းတို့ကိုကောင်းကြီးပေးတော်မူ၏ဣသေလအမျိုးပရိသတ်ပေါင်းတို့သည်မတ်တက်နေကြ၏ရှင်မေကလည်းထာဝရဘုရား၏ဘိယာဒိတ်စကားဟုမူကားငါဤလူဣသေလအမျိုးသားတို့ကိုအဂရုပြီမှနောက်ဆောင်သောနေ့မှစ၍ငါနာမတရားအင်ကိုစောက်ခြင်းစောက်စီခြင်းကဣသေလခယံများတို့တွင်မြို့တစုံတစ်မြို့ကိုငါမရွေးငါဤလူဣသေလအမျိုးသားတို့ကိုအုပ်စိုးရသောသူကိုလည်းငါမရွေးသေးယခုမူကားငါနာမတရားယေရုရှလင်မြို့ကို၎င်းငါဤလူဣသေလအမျိုးသားတို့ကိုအုပ်စိုးစီခြင်းကဒါဝိဒ်ကို၎င်းငါရွေးပြီဟုငါခင်ကြီးတော်ဒါဝိဒ်အားပြတိတ်တော်ရှိသည့်အတိုင်းပြုတော်မူသောဣသေလအမျိုး၏ဖျားခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေသည်နော်ဆိုတော့ဖျားအတွက်သူတို့ရွေးချယ်တဲ့ဖျားကိုယ်တိုင်ပေါ့နော်ရွေးချယ်တယ်ဆိုပြီးတော့ရှောလမုန်မင်းကြီးကတော့ပြောထားတယ်ပေါ့နော်သူတို့ဣသေလတိုင်းနိုင်ငံထဲမှာနော်ဒီယေရုရှလင်မြို့ကိုရွေးချယ်တယ်ပေါ့နော်လူမျိုးတွေထဲမှာဆိုလို့ရှိရင်ဣသေလလူမျိုးတွေကိုရွေးချယ်တယ်ဆိုပြီးတော့ပြောထားတယ်ပေါ့နော်ဆိုတော့ဒီမှာကျမမေဂောနောက်တစ်ခုရှိလာတာကပေါ့နော်ခုနကျမတို့ရွေးချယ်တဲ့နေရာနဲ့ပေါ့နော်အခုရှောလမုန်မင်းကြီးဒီတိဆောက်တဲ့ဗိမာန်တော်တိဆောက်တဲ့ဒီအရာနဲ့နှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင်ကျမတို့ဘာတူညီတာရှိမလဲဘာတွေကွာခြားတာရှိမလဲရှောလမုန်မင်းကြီးကတော့ဒီဗိမာန်တော်ကိုသူတိဆောက်တဲ့အခါမှာဆိုလို့ရှိရင်အကောင်ဆုံးအရာတွေပဲသူရွေးတယ်เนาะသူတို့ဗိမာန်တော်တိဆောက်တာ9နှစ်ကြာတယ်เนาะပြီးတော့ဣသေလလူမျိုးတွေเนาะ3,000လောက်ကဆိုလို့ရှိရင်အဲ့ဒီလေဘနုန်မြို့မှာသွားပြီးတော့အာအာတိတ်ခုတ်ရတာတွေပါလို့ရ
เนาะပြီးတော့အယောက်9,000อ่ะဆိုလို့ရှိရင်အဲ့ဒီပစ္စည်းတွေတဲတဲ့နေရာမှာအလုပ်လုပ်ရတယ်ပြီးတော့လူအယောက်3,300ဆိုလို့ရှိရင်เนาะဒီလူတွေကိုအုပ်ချုပ်ဖို့အတွက်အာစီမံခန့်ခွဲဖို့နေရာမှာချော်မုံမင်းကြီးကတုံးခဲ့တယ်။တော့ဒီလောက်လူတွေအများကြီးတုံးပြီးတော့အကောင်းဆုံးပစ္စည်းတွေရှာတယ်။အကောင်းဆုံးပစ္စည်းတွေလုတ်တယ်ပေါ့နော်။ဒါတော့မှ9ရက်ကြာအဲ sorry 9နှစ်ကြာတယ်နော်။ဆိုတော့ချော်မုံမင်းကြီးအကောင်းဆုံးလုတ်တယ်သူအကောင်းဆုံးရွေးချယ်တယ်။ကျမတို့ရွေးချယ်တဲ့နေရာကတော့ဘာတွေတူညီချက်တွေရှိမလဲ။ကျမပြောရမေးဖို့နားလဲလား။အကောင်းလုံးကကြည့်နေကြမဖြေကြဘူးဆိုတော့ဖြေကြပါအောင်ကျမတို့ရွေးချယ်ထားတဲ့ဖះအတွက်ကျမတို့ရွေးချယ်ထားတဲ့နေရာကတော့ဖြေရှောမုံမင်းကြီးရွေးချယ်ထားတဲ့နေရာနဲ့ဘာအာဘယ်လိုပြောမလဲဆောက်ခဲ့တဲ့ပိတ်မတော်နဲ့ဘာတူညီချက်တွေရှိတယ်လဲဘာကွာခြားချက်တွေရှိတယ်ဆရာမကျွန်တော်အမြင်ကြတော့ကျွန်တော်တို့အာဆောလမုန်မင်းကြီးလောက်တော့ကောင်းတဲ့နေရာတော့ကျွန်တော်တို့မရှိပါဘူးလို့အာဒီအကောင်းဆုံးပေါ့နော်အကောင်းဆုံးဖြစ်အောင်တော့ပြင်မှန်တယ်ဆိုတော့အကောင်းဆုံးအသင့်ရှင်ဆုံးတော့ကျွန်တော်အားလုံးတော့ကြိုးစားကြတာပဲလေနော်ကြိုးစားပြီးတော့မကောင်းထားတယ်ပြီးတော့အာတူညီတဲ့အချက်ဆိုရင်တော့အာဖခင်ကိုယုံကြည်လေးစားတဲ့အရာပဲဖြစ်မှာပေါ့နော်ဒီသူဒီပြင်မှန်တော်ရဲ့အဆောက်အဦးတူညီဖို့ဆိုတော့မဖြစ်နိုင်ဘူးလေနော်ကျွန်တော်တို့ပြင်မှန်တော်ထဲမှာဝင်တဲ့အခါမှာဟိုဒီယုံကြည်လေးစားမှုပေါ့ပြီးတော့ဆရာမအရာပြောတဲ့အချိန်မှာကျွန်တော်စိတ်ထဲမှာတခုဝင်လာတာပေါ့နော်ကျွန်တော်မှာရှိတဲ့ဆရာမတွေလည်းနည်းနည်းဆွေးနွေးကြည့်ပေါ့အဲ့ဒါကျွန်တော်မေးခွန်းဖြစ်လာတာကဒီအများဆုံးအဖြစ်ပေါ့နော်ဒီကျွန်တော်အမေရိကန်နိုင်ငံမှာကျွန်တော်တို့ဒီတပ်သမားနဲ့ဥပဒေအသင်းသားတွေမြန်မာပြည်ကလာတဲ့သူတွေပေါ့နော်ကရင်လူမျိုးပဲဖြစ်ဖြစ်မြန်မာစကားပြောတဲ့သူတွေပဲဖြစ်ဖြစ်ဖခင်เจ้าမရှိတဲ့အခါမှာသူများဖခင်เจ้าတွေကိုသွားငားပြီးတော့မှဝတ်ပြုကိုးကွယ်တာအဲ့ဒါကသင့်တော်ရဲ့လားပေါ့နော်ဆရာမတို့ဘယ်လိုမျိုးထင်လဲဆရာတို့ကျမအတွက်ကြတော့အနည်းဆုံးတော့ဗောနော်နေရာတစ်ခုရှိတယ်ဒါကနောက်တစ်ခုရှိတာကခုနပြောသူမျိုးဗောနော်ကျမတို့အထူးရွေးချယ်တဲ့နေရာဗောနော်အလုံးဟိုအိမ်မှာမစုဝေးနေစုဝေးတဲ့ခါမှာမဆန့်တော့တဲ့အတွက်ကြောင့်ဗောနော်ကျမတို့စီမှာဆိုရင်တော့ပထမတော့အိမ်မှာ home wash အနေနဲ့ဗောနော်ကျမတို့လုပ်တယ်စုဝေးတယ်မဆန့်တော့ဘူးလူတွေလည်းများလာတယ်ပြီးတော့ဘယ်လိုပြောမလဲနေရာလည်းတည်တံ့လို့ရှင်လာတဲ့ခါမှာကျမတို့ဖះเจ้าတစ်เจ้าကိုကျမတို့ငားတယ်ပြီးတော့သူတို့ကလည်းဟိုမနက်ပိုင်းမှာစီစဉ်ရှိတယ်ဆိုတော့ကျမတို့ကညနေပိုင်းမှာလုပ်တယ်ပြီးတော့ကျမတို့အမစကားလည်းပြောရခင်စကားလည်းပြောရလူတွေအတူစုဝေးပြီးတော့ကိုယ့်ရဲ့ဘယ်လိုပြောမလဲဟုတ်ကဲ့မဟုတ်စမကျွန်တော်ပြောချင်တာကလေသူများဖះเจ้าဆိုတာကိုယ့်ရဲ့ဒီဥပုံနဲ့လည်းမတူဘူးပေါ့နော်အဲ့လိုမျိုးပြောချင်တာတခြားနေ့တွေမှာလည်းတခြားသူတွေကဝတ်ပြုကိုးကွယ်တယ်ဥပုံနဲ့မှာလည်းကိုယ်ကဝတ်ပြုကိုးကွယ်တယ်ဆိုအဲ့လိုမျိုးနေရာကိုပြောချင်တာကျွန်တော်တွေ့ဘူးရလေနော်ဟုတ်ကဲ့ဟုတ်ကဲ့ဆရာဗန်ဘယ်လိုပြောမလဲကျမတို့ကအဲ့ဒီပိုင်းမှာလောအတွေ့အကြုံရှိကျမတို့ကတော့ဥပုံတက်တမနဲ့အတင်းချောင်းပဲကျမတို့ငားတယ်လေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တော့အဲ့ဒီအခုနကဆရာထိုက်ပြောသလိုဆိုခဲ့ရင်တော့ဒီမှာကျွန်တော်တို့ဥပုံနေမှာကျွန်တော်တို့ဖျက်ရှိကိုမှတခြားဥပုံနေမှာသူတို့ဖျက်ရှိကိုအဲ့ဒီအကြတော့နည်းနည်းတစ်မျိုးဖြစ်တယ်ပေါ့နော်ကျွန်တော်အဲ့ဒါအထက်ကတချို့နေရာမှာလည်းရှိပါတယ်အင်ဒိုနီးရှားတို့ဘာလို့ဆိုသူတို့ဟိုတယ်တို့ဘာလို့မှသူတို့အတွက်သူတို့ဖျက်ရှိကိုဖို့အတွက်ကိုတိတ်တငားလိုက်တာသူတို့ဥပုပ်အပတ်စဉ်တိုင်းသူတို့လိုအပ်တဲ့သူတို့ခုံတယ်အကုန်လုံးစီထားတယ်ဒါသူတို့ဖះချောင်းအတွက်ကိုငှားလိုက်တာတော့ရှိတယ်အဲ့ဒါတော့တသက်ပေါ့မတူဘူးတင်တယ်နော်ဆရာထိုက်အနေနဲ့ပြောတဲ့ဟာနဲ့တော့အခုကျွန်တော်ကြားဖို့လာကြသူတို့အတွက်ပဲတခြားလူနဲ့ရောရှက်ပြီးတော့အဲ့ဒီညာကိုမသုံးဘူးအခုတော့ရောရှက်ပြီးတော့သုံးလာကြတော့နည်းနည်းတမျိုးတော့ဖြစ်တယ်ပေါ့နော်အဲ့ဒါအထက်ကိုတော့ကိုယ့်အတွက်ဖះဝတ်ပြုကိုယ်ဝယ်ဖို့ရန်အတွက်တီးတက်ငါချင်းမငါချင်းကတော့ပြဿနာတော့မဟုတ်ပါပဲကိုသုံးပြတဲ့နေရာကအဓိကတော့ကျွန်တော်တို့ယုံကြည်သူဘုရားသားသမီးတွေစုယုံပြီးတော့ဘုရားကိုဝတ်ပြုကိုးကွယ်နိုင်ဖို့ရန်အတွက်အသုံးပြုဖို့အတွက်ပေါ့နော်အဲ့ဒါတည်းဟုတ်ကဲ့အဲ့လိုလေးတော့ကျွန်တော်အမြင်တော့ရှိတယ်ပေါ့ဟုတ်ကဲ့ဒါတော့ကျွန်တော်ကိုယ်ပိုင်အမြင်ပါဟုတ်ကဲ့ဒါကတော့ဒီနေ့ကျွန်တော်တို့ဒီပိတ်မှန်တော်နဲ့ပတ်သက်ပြီးတော့မလို့တိုက်ဆိုင်လို့ဆွေးနွေးတာပေါ့နော်ဆရာမဟောစာကျွန်တော်လည်းအဲ့လိုမျိုးခံစားမိတယ်ပေါ့နော်ဟိုဘာဖြစ်လို့ကျွန်တော်တို့ဗိမာန်တော်ကိုဝင်တယ်ဆိုတော့ကလေဒီဆောလမုန်မင်းကြီးရဲ့လည်းသူရွေးချယ်တဲ့ဟာတွေကိုကြည့်မယ်ဆိုလို့ချင်းတကက်တန့်ရှင်းတဲ့ຢာတွေကောင်းတဲ့ຢာတွေကိုရွေးချယ်တယ်ဆိုတော့လေကျွန်တော်တို့
ဒီအဲ့လိုမျိုးမတူညီဒီကျွန်တော်တို့ယုံကြည်ချက်မတူညီတဲ့သူတွေကနေရာကိုငားပြီးတော့မှတခြားနေတယ်မလဲသူတို့ဝိပုကိုးကွယ်တယ်ကိုကအခုနေမှာတာဝိပုကိုးကွယ်မယ်ဆိုရင်တော့ကျွန်တော်အမြင်နဲ့ကတော့ပေါ့နော်ဒါကကျွန်တော်မှန်တယ်မလို့ကျွန်တော်မပြောလို့ဘူးပေါ့နော်ကျွန်တော်အမြင်နဲ့တော့အာကျွန်တော်တယောက်တည်းအမြင်ကတော့ကျွန်တော်စိတ်မတန့်ဘူးပေါ့နော်အာမတင့်တော့ဘူးလို့ကျွန်တော်မြင်တာပေါ့နော်ဒါကတော့တိုက်ဆိုင်လို့ဒီကနေ့အပေးမှန်တော့ကြောင့်တိုက်ဆိုင်လို့ကျွန်တော်နည်းနည်း sharing လုပ်တာပေါ့နော်ချစ်နိုင်တော့ကိုကနဲ့ကိုတီးတန့်အာဖျားအတွက်ရွေးချယ်မယ်ဆိုရင်တော့ပူကောင်းမယ်လို့ကျွန်တော်မြင်တယ်နော်ဆရာမဟုတ်ကဲ့ကျေးဇူးတင်တယ်ဆရာမโอเคเจซูเนาะสรุปจม่าเยนอกซงบ่เนาะจม่าเมกุนเลตคูเนี่ยอซงตัชเนี่ยพี่รอดีอ่ะลูกတွေကိုလည်းပြန်ပြီးတော့အင်စာလေးနည်းနည်းပေးချင်တယ်ออนไลน์มาကြည့်နေတဲ့သူတွေကိုလည်းအင်စာလေးပေးချင်တယ်เนาะสรุปจม่าเยเมกุนก็တော့ဗာလဲสรุปเนาะสรุปဒီနေ့อ่ะนี่ซะပြီးတော့ติ่มมาพยานเนี่ยอดุบุปิโกกั่วปูตัวเนี่ยไม่ရှိท้ายะติบุဆိုလို့ရှိရင်เนาะเปลี่ยนเลยပြီးတော့ย้วยเฉยပါเนาะအကောင်းဆုံးနေရာအကောင်းဆုံးရည်ရွယ်ချက်တွေနဲ့ย้วยเฉยပါလို့ جماعه တိုက်တွန်းခြင်းနဲ့ဆိုတော့အခုဘယ်လိုย้วยเฉยမလဲဘယ်လိုတည်ဆောက်မလဲဆိုတာကိုလည်းကိုယ့်အကိုပြန်စဉ်းစားကြပါเนาะဆိုတော့ပြန်လုပ်မယ့်အရာလေးတစ်ခုကို جماعه ပြောခြင်းနဲ့ပါเนาะဒါဝိတ်မင်းကြီးကတော့ sorry ရှောလမုန်မင်းကြီးကတော့ဘိမ့်မတော်ဆောက်တာ9နှစ်ကြာတယ် جماعه တို့အခုမနေ့ဖြန်ကနေစပြီးတော့ပါเนาะတနေ့ကနေနေ့ကနေစပြီးတော့ جماعه တို့အစီအစဉ်ဆွဲကြအောင်ခုနှစ်ရက်ပြက်ကလေးတစ်ခုယူလိုက်မယ်ပြီးရဲ့အဲ့အောက်မှာဒီနေ့မှာတော့ဖြင့်ဘယ်နေရာမှာဘယ်အချိန်ဘယ်လောက်သုံးပြီးတော့ဖျားကိုဝုတ်ပြုတ်ကိုယ်ကွယ်မယ်ဆိုပြီးတော့ရေးချထားပါတော့တရက်စားတရက်စားတရက်စားခုနှစ်ရက်လောက်ရေးချပြီးတော့နောက်ဆုံးဥပုံနေရောက်တဲ့အခါမှာဘယ်နေရာမှာသွားမလဲဆိုပြီးတော့တေချာရေးချတာပါတော့ပြီးတော့အဲ့ဒီအတိုင်းပဲလှုပ်ဆောင်ကြည့်ပါကျမတို့ပြောင်းလဲမှုဘယ်လိုခံစားမလဲဆိုပြီးတော့နောက်တစ်ပတ်မှာပြန်ပြောကြည့်အောင်နော်ဟုတ်ကဲ့ကျမရဲ့အပိုင်းကတော့ဒီလောက်ပဲဆရာထိုက်လေးနေနေပါတော့ကျမတို့ရဲ့ဒီဝုတ်ပြုတ်ကိုကိုွယ်ချင်းအစီအစဉ်မှာဘာတွေပါတယ်လဲဆိုတာကိုပြောပြပေးပါဦးနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အာဒီဆီယမပြောသွားတဲ့ခံခံရမှာလည်းစိတ်ဝင်စားတဲ့ဆရာတွေအများကြီးပါတယ်ပေါ့နော်ဆီယမပြောသလိုမျိုးပဲအများတန်းတော့စိတ်ထဲမှာတော့ရှိနေပါတယ်ပေါ့နော်အရင်တုန်းကလည်းလုတ်ခဲ့မှုတွေဆိုတော့အခုလည်းပဲအဲ့လိုမျိုးအာဖះနဲ့တွေ့ဆုံမှုအခန်းတစ်ခန်းပေါ့နော်တည်တန်းတော့အများတန်းစဉ်းစားမှုစဉ်းစားထားတယ်ပေါ့နော်ဒါပဲဆီယမပြောသလိုမျိုးပြန်ပြီးတော့အစ်စ်ပြန်ကြိုးစားရအောင်ပါပေါ့အိမ်စာဆိုတော့ဟုတ်ကဲ့ဒီနေ့ကျွန်တော်အခန်းကဏ္ဍမှာတော့ဒီအာသူပြရတဲ့ကျမ်းစာကတော့စာလံကျမ်းအခန်းကြီး65ငယ်တင့်တဲ့နေ့မှာပေါ့နော်လာကြအထာဝရဘုရားအားရှင်လန်းစွာတည်ခြင်းဆိုကြကုန်အံ့ငါတို့သည်ကယ်တင်ခြင်းသို့ရောက်ရာကြောက်ကိုကျူးအေးကြကုန်အံ့ဂျေဇုတော်ကိုချီးမွမ်းလျက်ရှေ့တော်သို့ဝင်၍စာလံတည်ခြင်းဆိုလျက်ကျူးအေးသောအတန်ကိုပြုကြကုန်အံ့ဒီမှာအဲရှောလမုန်မင်းကြီးရဲ့ပိမှန်တော်တည်ဆောက်ပြီးတဲ့အချိန်မှာပေါ့နော်သူတို့ပိမှန်တော်ဆက်ကပ်ပွဲမှာတခြင်းပယ်တွေအများကြီးနဲ့ပေါ့နော်သူတို့တခြင်းတွေဆိုပြီးမှချီးမွမ်းကြတယ်တဲ့ဘုရားသခင်ကိုချီးမွမ်းကြတယ်ကျူးအေးကြတယ်เนาะအာဒီကျွန်တော်တို့နောက်ထပ်ဒီတနင်္လာနေ့မှာဆိုကြည့်မယ်ဆိုလို့ရင်လည်းအမှပို့ပြီးတော့တွေ့ရတယ်ပေါ့เนาะအာဒီတခြင်းနဲ့ပတ်သက်ပြီးတော့မှာတခြင်းကအမှန်တကယ်ကျတော့တကယ်ကိုတကိုးပါတယ်လို့ပြောလို့ရတယ်ပေါ့เนาะအာကျွန်တော်တို့ရဲ့စိတ်ကိုရှင်လန်းစေတယ်ကျွန်တော်တို့ကိုစိတ်ကိုအာလွန်းဆုတ်စေတယ်အဲ့လိုမျိုးအမျိုးမျိုးလုပ်တယ်ပေါ့เนาะကျွန်တော်ဆိုလို့ရှိရင်ပေါ့เนาะအာကျွန်တော်ဘယ်လိုပြောမလဲစိတ်ဖိစီးမှုများတယ်ဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါတခြင်းကိုအသကုံအကြည်ကြီးဖွင့်တယ်ပြီးရင်အဲ့တခြင်းတော့လိုက်ဆိုတယ်အဲ့လိုဆိုရင်ကျွန်တော်စိတ်ပေါ့ပါမှုရတယ်ပေါ့ဒါတော့ကျွန်တော်ရဲ့တယောက်တည်းပေါ့နော်အဲ့လိုမျိုးကျွန်တော်စိတ်ဖိစီးမှုများလို့ရှိရင်ကျွန်တော်အများအားဖြင့်တခြင်းအကြည်ကြီးဖွင့်ပြီးနားထောင်လေးရှိတယ်ပေါ့နော်ဒီလိုပဲဒီပိတ်မှန်တော်ဒီဆောက်တဲ့နေမှာပြီးတဲ့အချိန်မှာပိတ်မှန်တော်ဆက်ကပ်ပွဲမှာပေါ့နော်သူတို့တကယ်တခြင်းတွေနဲ့မြန်မြန်ဆိုင်ဆိုင်နဲ့အသီးဆူချီးမွမ်းကြတယ်တဲ့နော်မြန်မြန်ဆိုင်ဆိုင်ချီးမွမ်းကြတယ်ဆိုတော့အာဒါပေမဲ့အာတခြင်းဆိုတဲ့အခါမှာမြန်မြန်ဆန်ဆန်ဆိုပေမဲ့လို့ဒီလိုမျိုးအကြံပြုရနေတော့မပါဘူးလို့ကျွန်တော်ယုံကြည်မျှော်လင့်နေ။ပြီးတော့နောက်တစ်ချက်ကျွန်တော်အာသိတာကဒီဗိမ္မာန်တော်ဆက်ကပ်တာဟာဆိုလို့ရှိရင်ပေါ့နော်ဆက်ကပ်ပွဲဟာဆိုလို့ရှိရင်ဒီလိုမျိုးသူတို့တကက်ကြီးကြီးကြကြအခမ်းအနားလုပ်တာဆိုလို့ရှိရင်ဥပုံနဲ့မဟုတ်ဘူးလို့ကျွန်တော်ယုံကြည်မျှော်လင့်နေ။အာဒီအာဘုရားသခင်ဗိမ္မာန်တော်ဆက်ကပ်တဲ့ပွဲပေါ့နော်။ဘာဖြစ်လို့သူတို့နှစ်တိုင်းလဲအမြဲတမ်းပြန်လဲကျင်းပါတယ်ဆိုတော့လေဒီဥပုံနဲ့မဟုတ်ဘူးဆိုတာကိုကျွန်တော်အာကျွန်တော်ယုံကြည်တယ်ဒါကြောင့်မလို့ပေါ့နော်တခါတလေကျွန်တော်တို့ဘုရားသခင်ကိုဒီလိုမျိုးဝိပုချီးမွမ်းကိုးကွယ်တာဆိုလို့ရှိရင်လည်းဒီဥပုံနှစ်မှာဘုရားကိုဝိပုကိုးကွယ်တဲ့အစီအစဉ်နဲ့ပေါ့နော်တခြားကျွန်တော်တို့ဘုရားသခင်ကိုကျေးဇူးတင်လို့ကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်မှာလည်းကျွန်တော်တို့တခြင်းတွေလည်းပဲအာကွာတယ်လို့ကျွန်တော်ယုံကြည်မျှော်လင့်နေကျွန်တော်တို့ဥပုံနှစ်မှာဆိုလို့ရှိရင်အထူးသဖြင့်ဒီကျွန်တော်တို့ဓမ္မတခြင်းစာအုပ်ထဲတွေပဲလေနော်အဲ့လိုမျိုးအများဆုံးကျွန်တော်တို့တည်ဆို chú ရေးကြတယ်ပေါ့နော်ဒါကြောင့်မလို့ဒီကနေ့အာကျွန်တော်ဒီဖျားဝိပုကိုးတဲ့အချိန်မှာတည်ခြင်းနဲ့ပတ်သက်ပြီးတော့မှအမြင်မမားစေခြင်းဘူးပေါ့နော်တချို့ကျတော့
ကိုကြိုက်တဲ့သချင်းကိုဆိုပြီးမှချီးမွမ်းတယ်တခါတလေဆိုလို့ရှိရင်ကျွန်တော်တို့အများသောအားဖြင့်ကရင်ဖျားကြောင်းတွေမှာဆိုလို့ရှိရင်လေဒီအာဖျားအကြောင်းအရာတော့ပါတယ်ပေါ့နော်သူတို့သချင်းလာဆိုတဲ့အခါမှာဖျားကြောင်းဒီအထူးသချင်းတွေဆိုတဲ့အခါမှာဘယ်လိုပြောမလဲဖျားအကြောင်းတော့ပါတယ်သူမလဲဖျားကငါလူမျိုးတွေကိုကောင်းကြီးပေးပါစေဆိုတဲ့အရာတစ်ခုလောက်ပဲပါပြီးတော့မှကျန်တဲ့ဟာကျတော့ဒီဘယ်လိုပြောမလဲကိုလူမျိုးအကြောင်းတွေပါတဲ့သချင်းအဲ့လိုမျိုးတွေလာလာပြီးတော့မှဆိုတာတွေ့တဲ့အခါကျတော့အာတမျိုးခံစားရတယ်နော်ကျွန်တော်ဒါကဖျားကိုချီးမွမ်းတယ်လို့မယုံကြည်ဘဲနဲ့အာကျွန်တော်မခံစားရဘူးနော်ဒီလူမျိုးလူမျိုးကိုပဲဒီကောင်းကြီးပေးဖို့ပဲဒီလက်ဖြစ်နေတယ်လေဒါဖျားလို့တော့တလုံးတော့ပါပါတယ်နော်အဲ့ဒါဆိုတော့ဒါအဲ့လိုအရာတွေကိုကျွန်တော်ဖျားကြောင်တော့မသိဆိုခြင်းဘူးဖျားသခင်အဲ့လိုမျိုးအရာတွေနဲ့မချီးမွမ်းစေခြင်းဘူးပေါ့နော်အဲ့ဒီအရာတွေကိုချီးမွမ်းခြင်းနဲ့ဆိုလို့ချင်းတခြားနေ့တွေမှာကျွန်တော်ချီးမွမ်းလို့ရတယ်နော်တခြားနေ့တွေမှာကိုယ့်ကိုချီးမွမ်းရတယ်သိဆိုလို့ရတယ်ဒါပေမဲ့ဥပုံနေ့မှာဖျားကိုဥပ္ပိကိုကိုတဲ့အချိန်မှာတော့အဲ့လိုမျိုးချီးမွမ်းတာကိုတော့အာကျွန်တော်အားမပေးဘူးပေါ့နော်ပြီးတော့ဒီပိတ်မှန်တော်ကိုဆက်ကတ်တဲ့ပွဲမှာဆိုလို့ရှိရင်လည်းပေါ့နော်ဒီတကယ်သူတို့ယူယူတည်တည်လေးလေးစတဲ့သူတန်တန်ရှင်းရှင်းနေကြတယ်တဲ့နော်ဒီကြည့်မှာဆိုလို့ရပြောရည်ရာဆိုလို့ရှိရင်လည်းပေါ့နော်ဒီမှာရေးထားတဲ့နေရာမှာသူတို့ဖတ်မှာဆိုရင်တွေ့နိုင်တယ်သူတို့အားလုံးကဆိုလို့ရှိရင်လည်းဝတ်ယုံအဖြူတွေကိုဝတ်ကြတယ်ပေါ့နော်ဝတ်ယုံအဖြူတွေကိုဝတ်ဆင်ပြီးမှတန်တန်ရှင်းရှင်းနဲ့အခါတည်းကိုယူယူတည်တည်နဲ့အာချီးမွမ်းနေဆိုတာကိုတွေ့ရတယ်ပေါ့နော်ခုနကလည်းဆရာခံပါနဲ့ကျွန်တော်ဆွေးနွေးတဲ့အခါမှာသူကဒီကျွန်တော်တို့အသင်းတော်ရဲ့ဒီအာဘယ်လိုပြောမလဲအသင်းတော်ကနေပြီးတော့မှကျွန်တော်တို့ကိုပေးထားတဲ့အစီအစဉ်ကတချို့ရှိတယ်ဒီတက်ကောကန်ကြီးတစ်စက်ငယ်30တက်မှာဆိုလို့ရှိရင်လည်းဘာပဲလွတ်လွတ်ပေါ့နော်ဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့ဆိုတော့ဒီတချင်းစုချီးမွမ်းတာဟာဆိုလို့ရှိရင်လည်းဘုရားသခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့ပဲဟုတ်တယ်လေနော်ကျွန်တော်တို့တချင်းစုချီးမွမ်းပြီးတော့မှကျွန်တော်တို့အာစိတ်အတွေးတွေတခြားအရာတွေမဝင်စေဘူးခုနကကျွန်တော်ပြောသလိုမျိုးပေါ့နော်တချင်းလာဆိုတဲ့အခါမှာတော့အာဒီကျွန်တော်စိတ်ထဲမှာတော့ဒီဘုရားကိုချီးမွမ်းတာမရောက်လာဘဲနဲ့ဟိုကိုယ့်လူမျိုးတွေကိုတို့ကရောက်လို့ကူညီဖို့အဲ့ဒါကိုရောက်သွားတယ်လေနော်အဲ့လိုမျိုးအဲ့လိုမျိုးမဖြစ်စေရဘူးကျွန်တော်တို့ဘုရားကြောင့်နဲ့မှလာပြီးသခင်ဘုရားကိုချီးမွမ်းနေဆိုရင်တခါတည်းအော်ဘုရားငါ့အတွက်ဘလောက်ကောင်းမြတ်တယ်နော်ဘုရားကဘလို့ငါ့ကိုပို့ဆောင်ခဲ့တယ်ဒါဝိသခင်တွေရှိရနော်ဆာလံသခင်တွေအများကြီးရှိတယ်နော်ဒီဥပမာဆာလံ23ဆိုလို့ရှိရင်လည်းတကယ့်ကောင်းတဲ့ຢာတွေပဲလေနော်အဲ့လိုမျိုးကိုအဲ့ဒီအရာကိုသခင်ကိုတီဆိုလိုက်တာနဲ့တကယ့်ဘုရားဖုံးထင်ရှားမယ့်အရာဖြစ်စေရမယ်ဆိုပြီးမှပြောထားတာတွေ့ရတယ်ပြီးတော့ဒီဖိလိပ္ပိ4ငယ်10မှာဆိုလို့ရှိရင်ယိုသေလေးစားရမယ်လေနော်ကိုဖះကိုချီးမွမ်းတဲ့တခြင်းဆိုရင်ယိုသေလေးစားကိုင်းဆိုင်မှုရှိတဲ့အရာတွေဖြစ်ရမယ်တခါတည်းတခြင်းဆိုရတာတခါတည်းထပြီးတော့မှကခုံခြင်းစိတ်တွေဂျုံပြစ်ခြင်းတွေမဖြစ်လာဘူးပေါ့နော်တချို့တခြင်းတွေရှိရလေနော်နားထောင်လိုက်တာနဲ့တခါတည်းနဲ့ကိုငြိမ်ငြိမ်နေလို့မရတော့တဲ့တခြင်းတွေရှိတယ်အဲ့လိုမျိုးတွေလည်းမဖြစ်စေရဘူးပေါ့နော်ယိုသေလေးစားမှုရှိရမယ်တဲ့ကျွန်တော်တို့ဒီကျွန်တော်တို့ဒီခရစ်ယာန်တွေမပြောနဲ့ကျွန်တော်တို့ဒီရောက်ဖူးလာတော့မသိဘူးနော်တချို့ကျွန်တော်တို့မြန်မာနိုင်ငံမှာသူတို့အာပွဲတွေလောက်တယ်ဆိုလို့ရှိရင်လေဒီဗုဒ္ဓဘာသာတွေဆိုလို့ရှိရင်တကက်တအားစုညံနဲ့တအားတီးလုံးနဲ့စုညံဘလောက်ပဲသူတို့စုစုညံညံအတန်ချက်သက်တွေဖွင့်ဖွင့်တအားပဲဘလောက်ပဲစုစုသူတို့တကက်တရားပေးတဲ့အချိန်ရောက်ပြီဆိုလို့ရှိရင်အကုန်ပိတ်တိတ်ဆိတ်ပြီးတော့မှဖုန်ကြီးတပါးပဲသူတို့တရားပေးပြီးကျန်တဲ့လူတွေတိတ်ဆိတ်စွာငြိမ်သက်စွာနားထောင်ရတယ်လေနော်အဲ့လိုမျိုးပဲကျွန်တော်တို့အာဒီလိုမျိုးဖျားဖို့ပြုတ်ပြုတ်ကိုကိုရတဲ့အချိန်မှာကျွန်တော်ငြိမ်သက်သက်လေးနဲ့တော့ဖြစ်စေရမှာပေါ့နော်ပြီးတော့ဒီတနင်္လာတနင်္ဂနွေတနင်္လာနေ့မှာဆိုလို့ရှိရင်လည်းပေါ့နော်ဒီမှာသူဆက်ပြီးတော့မှပေးရတဲ့ကြမ်းချက်ကတော့ဓမ္မရာဇဝင်ကျောက်ခန်းကြီး9ပေါ့နော်အာအငယ်ဟိုမှာအငယ်အာ73နဲ့74မှာလည်းသူပြောလဲဆိုတော့တစ်ချင်းဆိုတော့သူတို့နဲ့ဝိုင်းလေရင်တဲ့ထာဝရဘုရားရဲ့ဂုံကျေးဇူးတော်ကိုချီးမွမ်း၍သောပနာပြုခြင်းကတဏီတညွတ်သည့်အတန်ကိုပြန်လျက်ကောင်းမြတ်တော်မူသည့်ဂယုဏတော်အစဉ်မြဲတည်သည်ဟုတဘိုးခွက်ကွင်းအစရှိသောတူရိယာမျိုးနဲ့တကွအတန်ကိုလွှင့်၍သာရဖျားဤကုံတော်ကိုချီးမွမ်းကြသောအခါသာရဖျားဤအိမ်တော်သည်မိုးတိမ်နှင့်ပြည့်၏ထို့သို့ဖျားသခင်အိမ်တော်သည်သာရဖျားဤဘုန်းတော်နှင့်ပြည့်လျက်မိုးတိမ်တော်ကြောင့်စစ်ပျော်ဟိတ်တို့သည်အမှုတော်ကိုဆောင်ရွက်လျက်မနေနိုင်ရတဲ့နော်ဒီမှာတော်တော်အံ့ဩစရာကိုကျွန်တော်တွေ့တာတစ်ခုကြတော့အဲ့ဒါလို့သူအသံပြိုင်တစ်ခါတည်းတည်ဆိုချီးမွမ်းလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီပိတ်မှန်တော်ထဲမှာရှောလမုန်မင်းကြီးပိတ်မှန်တော်ထဲမှာဖျားသခင်ဘုန်းတော်တော်မိုးတရပြည့်ပြီးတော့မှရှိပြောဟိတ်တီတော့မှဝင်လို့မရဘူးလို့ရေးထားတယ်နော်အဲ့လောက်ထိကိုဒီတချင်းဆိုပြီးတော့ဘုရားသခင်ကိုချီးမွမ်းခြင်းရသလိုရှိရင်အာတကိုးပါတာကျွန်တော်တွေ့ရတယ်နော်တော်တော်လေးကိုအံ့ဩစရာကောင်းတယ်ဒီဓမ္မရာဇဝင်တက်တာဒီအာဒီဘယ်လိုပြောမလဲအာ600ပေါ့နော်ဒီစာတွေကိုလည်းကျွန်တော်ခဏခဏဖတ်ပြီးတော့ကြော်သွားဘူးတယ်ဒါပေမဲ့လို့ဒီအရာကိုတည်တည်ချာချာသတိမထားမိဘူးပေါ့နော်ဒီနေ့မှပြန်ပြီးသတိထားဖတ်တဲ့အခါမှာဆိုလို့ရှိရင်ဒီတချင်းဆိုပြီးတော့မှချီးမွမ်းခြင်းကဘလောက်ထိအရေးပါလဲဆိုတာကိုကျွန်တော်တွေ့ရတာပေါ့နော်သူတံပြိုင်တီဆိုတဲ့အခါမှာဆိုလို့ရှိရင်ဖះရဲ့ဘယ်လိုပြောမလဲအော်နယ်ပေါ့နော်ဖះရဲ့ဒီလိုအာအယူသည်အပြေးချင်းကိုတော့မှသူတို့ခံရတယ်ဆိုတာကျွန်တော်တွေ့ရတယ်လေနော်တကယ်ဖះရောက်တဲ့မှာဘုံနဲ့ထင်ရှားပြီးတော့
ကြည့်ပြောရတော့မဝင်လို့မရတဲ့အဆင့်ထိဖြစ်သွားတယ်ဆိုတော့တော်တော်အံ့ဩစရာကောင်းတယ်ဗျာ။ဒါမှမဟုတ်ကျွန်တော်တို့တချင်းရသလိုရှင်ကျွန်တော်တို့ကောင်းတဲ့ဘက်မှာပဲဖြစ်ဖြစ်ဆိုးတဲ့ဘက်မှာပဲဖြစ်ဖြစ်အမတမတ်ကိုအရေးပါတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုဒီမှာကျွန်တော်တို့တွေ့ရတယ်ပေါ့နော်။ပြီးတော့ဒီကျွန်တော်တို့ဝิญဉ္စသာတောင်းတဲ့မှာပဲရေးထားတဲ့အရာတစ်ခုပေါ့နော်။ကျွန်တော်တမားเจ้ามาပြန်ကြည့်မယ်ဆိုလို့ရှင်တဲ့တချင်းရသလိုရှင်တဲ့ဘုရားသခင်ကိုဝိပုကွယ်တဲ့နေရာတွေမှာအမြဲတမ်းပါတယ်တဲ့မကသေးဘူးတဲ့တချင်းဟာဆိုလို့ရှင်တဲ့တကယ့် original ဟာဆိုလို့ရှင်တဲ့ကောင်းကင်နိုင်ငံတော်ရဲ့ကောင်းကင်နိုင်ငံရဲ့ဆုလက်ဆောင်တစ်ခုဖြစ်တယ်တဲ့ဒါပေမဲ့လက်လို့ပေါ့နော်လူတွေကအဲ့ဒီတချင်းကိုတည်ဆို့ပြီးတော့မှဖောက်ပြန်တဲ့အရာတွေမှာအများကြီးလဲသုံးကြတယ်တဲ့နော်တကယ်ဖောက်ပြန်တဲ့နေရာတွေမှာဒီတချင်းတွေမျိုးစစ်တွေနဲ့သုံးပြုံတော့မကဘဲနဲ့စာရမဏတ်ကလည်းအဲ့ဒီတချင်းအပြင်လူတွေရဲ့စိတ်ကိုအမာယွန်းတဲ့ကိုရောက်အောင်လို့ပို့ဆောင်ပေးတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းကိုးကွယ်တာတချင်းနဲ့ကောင်းတယ်တိုးတော်လဲကျွန်တော်တို့တတိထားရမှာဖြစ်ပါတယ်လို့ကျွန်တော်ပြောချင်တယ်ပြီးတော့ဒီ1900ခုနှစ်မှာပေါ့နော်ဒီကျွန်တော်တို့ဒီခမ်းမီတင်တစ်ခုမှာလဲကျွန်တော်တို့ LG ဘက်ကဘာပြောထားလဲဆိုတော့အဲ့ဒီမှာတကယ့်သူတို့ drum တွေနဲ့ပေါ့နော်တီးမှုတ်ပြီးတော့မှချီးမွမ်းတဲ့အခါမှာဆိုလို့ရှင်တဲ့တကယ့်တန်ရှင်သောဝိညာဉ်တော်နဲ့ကောင်းကင်တမန်တော်မှာလာနိုင်လောက်အောင်အဲ့လောက်ထိဖြစ်ပျက်ခဲ့ရတယ်ဆိုတဲ့အရာကိုသူပေါ်ပြထားတယ်လေနော်ဒါကြောင့်မို့အဲ့ဒါဟာဆိုတော့သူတို့ချီးမွမ်းတဲ့သူတွေအနေနဲ့ကြည့်မယ်ဆိုလို့ရှင်လဲသူတို့ဘက်ကနေကြည့်မယ်ဆိုလို့ရှင်လဲဒါကဘုရားကိုချီးမွမ်းတာဘုရားသခင်ကောင်တော်ကိုချီးမွမ်းတာဖြစ်တယ်တို့တော်လဲပဲလို့ပေါ့နော်တစ်ဖက်မှာဒီကျွန်တော်တို့ရဲ့ဒီ LG ကဘာကိုမြင်လဲဆိုတော့အဲ့ဒီအရာနဲ့ပတ်သက်ပြီးတော့အဲ့ဒီနေရာကိုတန်ရှင်သောဝိညာဉ်တော်နဲ့ကောင်းကင်တမန်တော်မှာလာနိုင်ဘူးလို့ပြောထားတဲ့အခါမှာဆိုလို့ရှင်ကျွန်တော်တို့ဒါကျွန်တော်တို့သတိချက်စေချင်တယ်ပေါ့နော်ကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းတာတော့ဟုတ်တယ်ကျွန်တော်တို့ရဲ့စိတ်ဆန္ဒအလိုရှိသည့်အတိုင်းမဟုတ်ဘဲနဲ့ဘုရားသခင်အလိုတော်ရှိသည့်အတိုင်းကျွန်တော်ပြောခဲ့ပြီးသည့်အတိုင်းဘုရားသခင်ဘုန်းတော်ကိုထင်ရှားဖို့နဲ့ယုံကြည်လေးစွာစွာနဲ့ဘုရားသခင်ကောင်တော်ကိုချီးမွမ်းဖို့လိုအပ်တယ်လို့ကျွန်တော်ပြောချင်တယ်ဒါကြောင့်မလို့ကျွန်တော်တို့ဘယ်နေရာဘုရားကျောင်းထဲမှာဝင်ပြီးတော့ချီးမွမ်းတဲ့ခါမှာယုံကြည်လေးစွာစွာနဲ့ဘုရားသခင်ဘုန်းတော်ကိုထင်ရှားတဲ့တခြင်းတွေမျိုးစည်တွေဖြစ်ပါစေလို့အသေးနဲ့ကိုအားပေးချင်တယ်ကျမ်းစာတို့ရောက်စတဲ့အတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေโอเคကျေးဇူးတင်ဆရာထိုင်လေးဆရာထိုင်လေးပြောတော့ဒီဘာဖြစ်လို့ရှော့မွန်မင်းကြီးကဒီဒူရီယာတွေတချင်းတွေပေါ့နော်သူပြကိုကွက်ချင်းစီစီမှာထည့်ရတာလေပေါ့နော်ဆိုတော့တခုရှိတာကသူ့အဖေကကိုသူ့အဖေကိုတိုင်ဒါဝဲမင်းကြီးကိုတိုင်ကိုကတကယ်နော်ဖျားကိုကုန်းတော့ချီးမွမ်းတယ်ဒူရီယာတွေလက်တီးတက်တဲ့တချင်းတွေလက်ဆက်တယ်ဆိုတော့ကျွန်မစိတ်ထဲသူ့အဖေရဲ့ဘယ်လိုပြောမလဲဩဇာလွှမ်းမိုးမှုကလည်းသူ့ထဲမှာပါသွားတာဖြစ်မယ်နော်ဆိုတော့ဖျားကိုကိုကွက်ချင်းတွေအရာမှာဆိုလို့ရှိရင်လည်းသူကအဲ့ဒါကြီးသုံးတယ်ပေါ့နော်ဆိုတော့ကျွန်မတို့လည်းနော်ကျွန်မတို့ရဲ့ဝပြုကိုကွက်ချင်းပုံစံနေရဆိုလို့ရှိရင်ကျွန်မတို့ရဲ့နောက်လာနောက်သားတွေအတွက်သင်ငန်းစာယူစရာတစ်ခုလည်းဖြစ်နိုင်တယ်လေဆိုတော့ခုနဆရာပြောသလိုပဲเนาะကျမတို့လုပ်တဲ့အရာတစ်ခုခုကဘုရားသခင်ဘုန်းတော်ကိုထင်ရှားစေဖို့အရန်အတွက်သာဖြစ်ပါစေเนาะစာသားပဲဖြစ်ဖြစ်ဒူရီယာပဲဖြစ်ဖြစ်เนาะကျမတို့ရဲ့စိတ်ဝိညာဉ်ကိုခန္ဓာအလုံးကိုကျမ်းမာချမ်းသာစေတဲ့အရာပဲဖြစ်ပါစေဘုရားသခင်ဘုန်းတော်ထင်ရှားတဲ့အရာပဲဖြစ်ပါစေဟုတ်ကဲ့ဆက်လက်ပြီးတော့ကျမတို့ကူးပြုကိုးကွယ်ခြင်းအရာမှာเนาะကျမတို့အရာတစ်စိတ်တစ်ပိုင်းပါဝင်တဲ့အစိတ်တစ်ပိုင်းကိုဆရာဖန်ကဆက်လက်ပြပြမယ်မပြောပြခင်မှာအရင်ဆုံးအွန်လိုင်းကနေကြည့်ရှုပေးတဲ့သူတွေကိုအရင်ဆုံးနှုတ်ဆက်ခြင်းနဲ့เนาะတာနေသူက happy sabbath အားလုံးပါเนาะဖျားဖြင်းကောင်းကြီးပေးပါစေတဲ့ပြီးတော့ app ကလည်းเนาะကျမတို့ပြောတဲ့အရာမှာအာမင်ပါဆိုပြီးတော့သူပြောထားတယ်ပြီးတော့ဆန်နီကလည်းအာမင်ပါပေါ့เนาะပြီးတော့ဆရာအောင်ကတော့နောက်ကျသွားတယ် sorry ပါဆရာရေနောက်မကျသေးဘူးเนาะကျမတို့နဲ့အတူရှိတဲ့အတွက်ဆရာကိုအထူးပဲကျေးဇူးတင်ပါတယ်ဆရာကိုယ်တိုင်ကအမင်္ဂလို့ကျမတို့ပြောထားပေးကျမတို့ပြောထားပေးတယ်အလုံးမဲမင်္ဂလာပါလို့လည်းသူကနှုတ်ဆက်ထားပေးတယ်ဟုတ်ကဲ့အလုံးကိုကျေးဇူးတူတင်တယ်เนาะဟုတ်ကဲ့ဆက်လက်ပြီးတော့ဆရာဘယ်ရင်ပြောပြပါဦးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ခံကဏ္ဍအတွက်ဒီမှာတော့ကျွန်တော်တို့ဝတ်ပြုကိုးကွယ်တဲ့အချိန်ခါမှာခုနကတော့ရှောလမုန်ဒီဆောက်တဲ့ဗိမာန်တော်ထဲမှာပါဝင်လာတဲ့အရာတွေပေါ့နော်ချီးမွမ်းခြင်းတွေပါဝင်လာတယ်အဲတော့ဒီအခုကျွန်တော်ပြောမယ့်အရာတော့အခုခေတ်နေတော့နည်းနည်းတော့တိတ်မဆိုင်တော့ဘူးလို့လည်းပြောလို့ရပါတယ်ဘာကြောင့်လဲဆိုတော့နပရိညင်တစ်တာပရိညင်တစ်တာကတော့အရင်ကျွန်တော်သိရတဲ့လောက်တော့ယေရှုခရစ်တော်အချိန်ကာမှာလည်းမရှိတော့ပါဘူးเนาะဗိမာန်တော်ထဲမှာအဲသူတို့ကဗိမာန်တော်ပဲရှိတယ်သူတို့ဂျူးလူမျိုးတွေကြတော့သူတို့ကဒီဗိမာန်တော်ကြီးဟိုသူတို့ရဲ့အင်မတန်မှအမှုမြတ်ထားတဲ့အရာတစ်ခုအနေနဲ့ရှိခဲ့တယ်ဆိုတော့ပြောရမယ်ဆိုရင်တော့အခွန်သက်သက်လို့ဖြစ်နေတယ်ဘောနော်အဲ့ဗိမာန်ကြီးကသူတို့တက်ဆိုသူတို့
သူတို့အဓိကတံပိုးထားတဲ့အရာဒီပြင်ရင်သစ်တာမရှိတော့လဲမရှိတော့သူတို့တော့တမျိုးတော့ခံစားရလိုက်မယ်လို့ကျွန်တော်အနေနဲ့ထင်တယ်။ဘာကြောင့်လဲဆိုတော့ဒီပြင်ရင်သစ်တာရဲ့အရေးပါမှုကလည်းသူတို့ဖျားနဲ့ချိတ်ဆက်တဲ့နေရာမှာသူတို့အတွက်ဆိုအဓိကကြားတဲ့နေရာမှာပါလာတယ်ပြင်ရင်သစ်တာဆိုတဲ့အရာကျွန်တော်ကြည့်မယ်ဆိုရင်တဲတော်ခစ်ချင်းခါမှာကလေးကတကူးကူးဆိုရင်သူတို့ဖျားကိုတိုက်ရအာမကိုးပဲနဲ့သူတို့မှာဒီပြင်ရင်သစ်တာကြီးကိုပဲအဓိကထားပြီးတော့စစ်တိုက်မယ်ဆိုနဲ့စစ်ရှုံးပြီဆိုရင်အဲ့ဒါကြီးအ мян ပြေးသွားယူလိုက်အဲ့ဒါနဲ့စစ်သွားတိုက်လိုက်နော်ဒါကြီးကသူတို့အတွက်လက်နက်တစ်ခုလို့သူတို့သုံးလာတယ်ပေါ့နော်အဲ့ဒီပြင်ရင်သစ်တာကြီးကျွန်တော်သိသလောက်နော်ဒါပေမဲ့ဖျားသခင်ကအဲ့ဒီအရာကအဓိကမဟုတ်ပဲနဲ့အယုံကြည်ခြင်းပြောရမယ်ဆိုဖျားနဲ့လူသားတွေအဓိကချိတ်ဆက်မှုကအဓိကဆိုတာကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လို့ပြောရလဲဆိုတော့ဖိလိတိလူတွေလက်ထဲမှာနှစ်ခါလောက်လားနှစ်ခါသုံးခါလောက်ကြာဘူးတယ်ပေါ့နော်ဒီပြင်ရင်တစ်တာကြီးပါကြာသွားဘူးတယ်။အဲ့တော့အဲ့ဒါမရှိပေမဲ့လည်းဖျားသခင်ကကယ်ပါတယ်တကယ်တမ်းကျတော့ဖျားသူတို့ရဲ့နောင်တရပြီးတော့ဖျားကိုတကယ်အားကိုးလာတဲ့အခါမှာဒီအရာကအဓိကတော့မဟုတ်ဘူးဒါပေမဲ့ဖျားသခင်ကတော့ဒီပြင်ရင်တစ်တာကတော့သူကိုယ်တိုင်ပေးထားတဲ့အရာသူ့ရဲ့နှုတ်ကပတ်တော်အထဲမှာသူ့ရဲ့ပညတ်တော်ရှိတဲ့အတွက်ကြောင့်ဒါအမှုမြတ်ထားမယ်သူတို့လမ်းမမအောင်ပေးထားတဲ့အရာဖြစ်တဲ့အတွက်ကြောင့်ဖျားသခင်ကလည်းအဲ့ဒီအရာကိုတော့တန်ဖိုးထားပါတယ်နော်ဒါတော့တဲတော်ချိန်ကတဲတော်ချိန်ကပြီးတော့ဒီဗိမ္မာန်တော်ရှောလမုန်မင်းကြီးတိဆောက်တဲ့ချိန်ကမှာဒီပြင်ရင်တစ်တာကတော့အရေးပါတဲ့အခန်းကဏ္ဍကသူကပါလာတယ်အဲ့တော့ဒီအရာထဲမှာပြင်ရင်တစ်တာထဲမှာဘာရှိလဲဒါတော့ကျွန်တော်သိပါတယ်နော်တင်နာတောင်ပေါ်မှာမောရှိလက်ထဲမှာဘုရားသခင်ကပေးထားတဲ့ကြောက်ပြားနှစ်ပြားအဲဒီထဲမှာဘုရားရှင်လက်တော်နဲ့ကိုယ်တိုင်ရေးသားထားတဲ့ပညတ်တော်၁၀ပါးရှိတယ်အဲ့ဒီအရာရှိတယ်နောက်တစ်ချိန်ကြုံလာတဲ့အခါမှာကျွန်တော်သိရသလောက်ဆိုရင်တော့မန်နတ်မဟုတ်လေအဲ့ထဲမှာရှိတယ်အာရုံရဲ့လန်ဒန်နဲ့အပွင့်ပွင့်နဲ့လန်ဒန်လည်းရှိတယ်နော်အဲသိရတယ်ဒါမဲ့တချို့ကျမ်းထဲမှာဆိုရင်တော့အဲ့ဒီဟာမရှိသလိုပြန်ရေးပြန်တာအဲနောက်ပိုင်းမရှိတော့တဲ့ပုံစံနဲ့ပြန်ရေးပြန်တာရှိတယ်။ဒါတော့အဓိကမဟုတ်ပါဘူး။ပြင်ရင်တစ်တာထဲမှာအဓိကကြားတဲ့အရာဒီပညတ်တော်၁၀ပါး။အဲ့တော့ဒီအဲ့ဒီအရာကိုသူတို့ကအင်မတန်မှအားကိုးတယ်။နော်ဒါတော့တာမန်လူတွေတောင်မှအဲ့ဒါသွားထီးလို့မရဘူး။နော်အဲ့ဒီအရာအတွက်အထူးရွေးချယ်ထားတဲ့ပုဂ္ဂိုလ်တွေနော်လေဝိအထဲမှာမှအထူးရွေးချယ်ထားတဲ့ပုဂ္ဂိုလ်တွေရှိတယ်။အဲ့ဒီလူတွေဒါဒီအရာကိုတဲဆောင်ခွင့်ယူလာခွင့်နဲ့ထိတွေ့ခွင့်နဲ့သူတို့မှာရှိတယ်။အဲ့တော့အဲ့ဒါလေကျွန်တော်တို့ကြားဖို့တယ်။ဒီညမှာကဗိမ္မာန်တော်ကိုစက္ကပ်ရတော့မဲ့အချိန်ခါမှာရှောလမုန်မင်းကြီးကညောကျွန်တော်နေနဲ့လည်းမေခွန်မေးချင်တယ်။ညောကျွန်တော်ကတော့ဒီအရာနဲ့ကွတ္တိကျတဲ့အရာတော့ကျွန်တော်မဖတ်မိသေးဘူး။ရှောလမုန်မင်းကြီးကတဲ့ဒီပြင်ရင်တစ်တာအဲ့တော့ရှစ်မှာတဲ့ခြေလမ်းတိုင်းမှာခြေလမ်း6လမ်းလမ်းတိုင်းမှာတခါရက်တယ်ပြီးတော့အဲ့ဒီ6လမ်းလမ်းတခါရက်တာကဘာကြောင့်ဖြစ်မလဲဆရာဆရာမတို့နည်းနည်းမတော်ဖတ်ထားတာများရှိရင်ပြန်ဝင်ငါပေးဖို့ရန်အတွက်အချိန်ပေးပါတယ်အဲ့ဒါကိုမနေ့ကကျွန်တော်ဖတ်ခြင်းနဲ့စဉ်းစားတာပေါ့နော်ဒါကကျွန်တော်ခုနကကျွန်တော်ပြောခဲ့တယ်လို့မျိုးပဲဒီကျမ်းစာခဏခဏဖတ်ပြီးသားဟာဖြစ်တယ်သူလည်းအဲ့ဒါကိုတည်တည်ကြာကြာတော့စိတ်ထဲမှာတော့မရောက်ဘူးဒါပေမဲ့မနေ့ကဖတ်ခြင်းနဲ့ရောက်လာတာတကူကကျမ်းစာထဲမှာတော့အဲ့ဒီအဖြေကမရှိဘူးပေါ့နော်သူဆိုလည်းကျွန်တော်ထင်တာက तू က6လမ်းလမ်းပြီးတော့ပေါ့နော် तू ကတစ်ခါရက်တယ်ရစ်ပူဆိုတယ်ဘုရားရှိခိုးတယ်ပြီးတော့မှနောက်တစ်ခါ6လမ်းပြန်လမ်းတယ်ဆိုတော့ကျွန်တော်စိတ်ထဲမှာမြင်စိတ်ထဲမှာမျက်စိထဲမှာပြင်းမြင်မိတဲ့အရာတကူကတော့ဘုရားက6ရက်တာပတ်လုံးလွတ်လွတ်ပြီးတော့မှပေါ့နော်9ရက်နေ့မှအနားယူလို့ပြီးတော့ဘုရားလူတွေနဲ့ဘုရားနဲ့အမှသူတို့ဟိုဘုရားကဟိုဒီဖြန့်စင်းပြီးတဲ့အချိန်မှာနော်ဘုရားနဲ့ဘုရားကလူနဲ့လာပြောပြီးဦးနေ့မှာမိသားဟာရဖွဲ့တယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်စိတ်ထဲမှာကိုကောကိုဝင်းမြင်မိလိုက်တဲ့အရာပေါ့နော်ဒါကျမ်းစာထဲမှာရှိတဲ့အဖြေတော့မဟုတ်ဘူးကျွန်တော်အဲ့ကျမ်းစာကိုဖတ်ခြင်းနဲ့ကျွန်တော်စိတ်ထဲမှာပြင်းမြင်မိတဲ့အရာကိုကျွန်တော်ပြောပြတာပေါ့နော်ဟုတ်ကဲ့ Thank you တခြားအဖြေတွေဖတ်မိရများရှိရောမလားဟုတ်ကဲ့ကျွန်တော်အဲ့ဒါလဲမားတယ်လို့တော့ကျွန်တော်တော့စိတ်ထဲမှာတော့အဲ့ဒါလဲဖြစ်နိုင်ပုံဆောင်မှုတွေလည်းအများကြီးရှိတယ်နော်သူတို့အဲ့ဒီအချိန်ကတော့ပုံဆောင်မှုတွေအများကြီးရှိတယ်ဒါပေမဲ့ခဏအပြည့်ကြည့်မယ်ဆိုရင်6ဆိုတဲ့ခဏအသိတော့မလာရှာ
เนาะดังแม้ฉันว่าเช่าฉันว่าเท่าแก่โอเสีเคยจ้ะเช่าล้านสูงแม่นอกแต่ล้านกะคนในล้านเหมียวเลยโอ้คนคู่เหมียวเลยโอเคโอเค thank you แล้วอะไรก็แล้วฉันว่าโอ้โหพี่ดามูฉันว่าเล็กขันมาเลยอะไรพี่นายเฉยชีเลยไอ้ยาเด็กก็แล้วฉันว่านี่เนี่ยไอ้ยาตะคู่อะไรบ้างเลยสุดแล้วคุณน่ะว่าเสียไทยเปลี่ยวตัวเลยไอ้ยาไอ้เท่มาฉันว่าสิ้นสามเลยสุดพี่เอากงเอาชิมว่าเนี่ยขันมาตาเอาอุ้มว่าตายาเด็ดชิ้นตะโบพี่มันแม่สุญญามุกปีตัวเหมือนสุดดาพี่เอาเล่มขันเอากางเงินทำไมเนี่ยมันหนีเราไอ้ยาบาลสุรพยาธิการตู้ว่าผิวกูเวรจริงอ่ะมาได้เสียงยินตั้มมูเนี่ยตายันยิ่งยาวมูเดียวพยาปูบิโรอารูโรชีเลยสุรจรด้วยอะไรแล้วดีเอวันล้อลุงยังกฤษสายุสุเรเนี่ยมาจนมันมีมาเนาะเพิ่มมาหน่อมาพี่นี่สอตัวลาบมีสุเรียกับลุงยังกฤษตึงยังอยู่อันนี้สัจนรู้อันนี้นั้นจนรู้ยุเลชีเอวันเนาะแล้วจนว่าไอ้ที่อย่างจนว่าสิ่งที่มาวนลาบาลัยสุดพยายามชิมบ้างมาจนว่าเงินตาสว่าตัวลาจริงกูพยายามที่จะลุชีเดสุดได้อย่างเลยจนว่าสิ่งที่มาที่ปริญญาติตาชิมบ้างมาตัวชอลมุ่งเย่เชลันเช่าลันบิโรตะขายยันหาเลยสุดละพยายามอยู่ที่การใช้มือกูพยายามเลยสุดละจนว่าเนี่ยดีกันยินเลยวะเนาะไอ้ที่อย่างจนว่าสิ่งที่มาวนลาเลยเขาก็จนว่าเข้ากันน่าจะดีแล้วป่าวเว้ยเจ้าสุดยอดที่มาเลยโอเคโอซาเลยเสียตัวอามาเนเน่เลยพูดอย่างนั้นเราเสียเสียมาโอซาสโลโมมินจิกาตู้ใช่มาเป็นมันนะกูสักการะใช่มาบ้านเนาะชิมวันจีนด้วยเนี่ยดีปัญญาดอเซบาด้วยเนี่ยพยายามเนี่ยกูตัวอพยพเตะสาวนาเลยตัวจันเนาะอันที่ใช่มาบาตะคูปีมีอะไรเลยสุดบ้านเนาะดีจันเราดีใช่มาจันเราพยายามที่จะพูดเลยจันเราขนาดกูว่าเป็นมันเนาะพูดได้สุดကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာလည်းပဲအဲ့ဒီဘုရားသခင်ကိုချီးမွမ်းခြင်းတွေနဲ့ဒီဘုရားသခင်ရဲ့ပြည့်ညတ်တော်ဆယ်ပါးနဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာလည်းပြည့်ဝနေရမယ်လို့ကျွန်တော်ပြည့်မြင်တဲ့အရာလေးတစ်ခုပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်ဒီနေ့ share ချင်တယ်ဟုတ်ကဲ့ကျေးဇူးတင်နော်โอเคเจสุเจนะเนาะพี่รอไอ้ที่คุณน่ะละ6ล้านล้านน่ะก็โอ้บาแล second king ธรรมยาส่วนดุติยาสาวเนาะ6อังเก13เนี่ยมาป่าเนาะไอ้ที่ดาวเวก็ธรรมยาสุสุดาษาธรรมยาส่วนดุติยา second king ดุติยดาาวสทาวัดเนี่ยมาสุดาวทัดสดุทาสาว second king อ่ะสดุทาสาว second king ดูสุดาวทัดสาวจะทำยังไงมาสรุปได้จ้ะดีมาจ้ะเหรอ second king ทำไมยาสูงดูยาสั้น first เซมิ second เซมิว่าปฐมสองดูยาสองเพื่อตัวไอ้สามโอเคเนาะ second semester sorry second semester เนาะทำไมยาสูงดูยาสั้นเนี่ยมาดาวิกาเนาะเช่าเงี้ย13เนี่ยมายึดละทารพยาอีติดตาโรโกทันตัวตุรุติ6ล้านตัวพี่มานวเนี่ยสุภโยตัวอกองโลกยิปุซอเลยอีเนาะไอ้ล่ะ6ล้านไอ้ล่ะก็ดาวิดเนาะตัวลุกขึ้นมาบ่เนาะโอเคสรุปคุณอาเซียပြောတဲ့အထက်မှာเนาะဆရာတော့ပြောတဲ့ကျွန်တော်ပြောမယ့်အကြောင်းအရာကယနေ့ခေတ်ခါနဲ့များဆက်ဆက်မှုရှိမလားမသိဘူးကျွန်မကတော့ဆက်ဆက်မှုရှိတယ်လို့ထင်တယ်ဘာဖြစ်လဲဆိုတော့အဲ့ဒီအထက်မှာပါတဲ့ဒီပြည့်ညက်တော်ဆယ်ပါးဆိုလို့ရှိရင်ကျမတို့ဘဝတက်တာမှာအရင်ရေးကြည့်တဲ့အရာတစ်ခုလည်းဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့အဲ့ဒီအရာကိုကလည်းနှလုံးသွင်းရမယ့်အရာဖြစ်တယ်เนาะဆိုတော့ဆက်လက်ပြီးတော့ကျမရဲ့ဘဝအသက်တာထဲမှာเนาะကျမတို့ဒီအခုဒီနေ့လည်လာထားတဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျမတို့ဘယ်လိုပြန်ပြီးတော့သုံးသပ်ပြီးတော့ရောင်းပြန်ဟမ်းလဲเนาะဆရာတော့စရင်ကျမတို့ပြောပြပေးပါဦးโอเคเจสุตินเนี่ยเสียมาเนาะจมันတို့ဒီနေ့အပတ်တည်းမှာจมันတို့ပြောရမယ့်အပိုင်းကတော့ယောဟန်အခန်းကြီးလေးအငယ်24မှာဖြစ်တယ်จมันတို့အဲ့ဒါမပြောခင်ဘောเนาะจมันတို့ဒီနှစ်တည့်ထဲမှာနှစ်ပတ်လောက်ရနေသေးလေเนาะจมันတို့ဘုရားကိုပို့ဆောင်ပေးတဲ့အတွက်ကိုလည်းဘုရားကိုပထမဦးဆုံးအထူးကျေးဇူးတင်ခြင်းနဲ့ကျမတို့နှစ်သစ်ပြောင်းတော့လည်းပဲကျမတို့ရဲ့အသက်တာမှာကျမလေဟိုပြီးွားတဲ့အပတ်တော်ကကျမအဲ့ဒီ
จมารู้คือชาเสียดีน้าทองมีเดียดีกว่าน้องดีนี่เท่ามาจมาส่งพี่เดเสียเสียมาลูเสียมาวันน้องจมาเปียบยาบายเสียลูกจมาเปียบชินเดดีนี่เท่ามาจมาส่งพี่เดเปรเสียมากูเปรเสียกูมาจมามาน้าทองไปเนี่ยพอพี่รู้แล้วจมาน้ามาเลวเลยน้องเสียมามวยอะไรจมาตะขาเปียบกูเดเสียมาจมาแต่ชาเสียดีจมาน้าทองรู้ไม่ยากกูละจมาเปียบกูเดเสียมาบลูเปียนผีไปเลยสุดจะมาลุมโยบนอบามาที่ยายาน้ำมาเลยนกบัดดอกก้องก้องมุมน้ำมาเลยได้ยามาเอริฮาเดียน้าทองลมมาติงโตบุโลทีเนี้ยเนี่ยตัวเบียวบุเดบนอเอร่าเลยตัวเบียวพี่ร้านเนี่ยพี่ร้านอะไรจะมาอาเทนมาโอ้มาทาราวบนเนาะพี่ว่าเลยป้าดัวเสียทำไมจะมาเอลูมิเปียวมินอจะมาเปลี่ยนเส้นทางเนี่ยอันลุลุยเนี่ยตั้งชื่อวิญญาณจะมาอาเทนมาวิญญาณพี่อันลุลุดาพี่เด้จะมาเป็นเสียกูมาตัวมาคำบุลจะมาเปลี่ยนรำหัวบูดาริยาจะมาสูบยาบีฟูเสียน้าท้องไรที่เสียน้าท้องไรโอ้น้องโดนเลือดที่เยอะๆเลยน้าเลือดเตรียมมาเข้าเปลี่ยนไม่มาเข้าบุษรอจะมาดีบุลสูบยาเลยจะมาเสียคำไปจะมาเรื่อยปัสเตอร์คอร์ดอะไรแบบจะมาหน้าท้องไหมจะมาส่งยาอะไรเดียส่งยาอะไรเดียอย่างมาแล้วโอ้บาบิเลยกูใส่เดียมาแต่กูพูดที่นี่ละบ่เนาะบาบิโลกูเสียเดียบาบิโลหน้าท้องหน้าท้องรู้ไม่ยากดาเลยหน้าท้องกูมาข้างหน้าเลยบ่เนาะกูใส่มาเอลูมิวชินชินลิลิอัตเทเรมาพามามาชีเป็นเนี่ยจะมาดูเย่ปัสเตอร์เย่คอร์ดที่อ่ะคอร์ดเชื่อกูจะมาเซลล์วิญญาณที่นี่เลยกูญาติที่นี่ละกูเลยแต่เกเวพยายามจะมาดูโลโลมีเดจะมาบอกขอบยอได้อายาโนบัดดอกยอได้อายาดีกว่าจะมาอเมียนาเนี่ยสินะมาอเมียนาอาคงอาเมียปีลิชิเดพยาธิเดบอนอจะมาเอลีอายาจะมาดูดีนี่เทมาจะมาดูนี่เดลี่เปียงเล่ตัวเล็บจะมาดูกูเปียงเล่ยลาบอนอจะมากูจะมาเปียงจะมาเปียงเซซี่เดทำไมคาร์เรมิสุลุสินจะมาบอกบอนออางาดีนี่เทมาติดูดีลุลเล่มပြောတယ်အာစိတ်ထဲမှာလည်းဒီလိုဒီလိုလုပ်မယ်ဆိုတာကိုပြောလဲပြောတယ်ကိုကိုတိုင်ကိုကြတခါမှမလုပ်ဖြစ်ဘူးပေါ့နော်ဒီနေ့ကျမဒီနေ့ထဲမှာအသက်ရှင်တာဒီနေ့2024မှာပြည့်ရရှိသွားပြီလေအာတစ်ဖက်ကျော်သွားပြီနှစ်ဖက်ကျော်သွားပြီကျမအဲ့လိုမျိုးတွေ့နေနဲ့ဆင်ခြင်နေတာမဟုတ်ရင်တတိလှစ်တက်တယ်ပေါ့နော်ဘာမှမထူးခြားလာတဲ့အကက်တာဖြစ်လာတတ်တဲ့နှစ်ပေါင်များစွာကျွန်မတက်ရှင်လာခဲ့တယ်ပေါ့နော်ဒီနှစ်ထဲမှာတော့မဖြစ်တော့ဘူးဆိုပြီးတော့ကျွန်မရတည်နိုင်တာဖြစ်ရတည်တာဖြစ်တယ်ဒါမဲ့ပြောတဲ့အတိုင်းဖြစ်မလားဆိုတာလေဖခင်ဟိုသူစမ်းတတ်တယ်သူရဲ့သားသမီးတွေပေါ့နော်ကျွန်မပြောပြီးတော့လွယ်တတ်တာကျွန်မအဲလိုမျိုးခံဟိုအမြဲတွေးလေးရှိတယ်ဖြစ်လဲဖြစ်တတ်တယ်အော်တခုခုတက်တက်ခံပြီးဆိုလို့ရှိရင်လေကျမအဲ့ဒီအရာလေးကိုကြော်ပြီးကြော်လာရင်ဆိုင်ရတဲ့အရာတွေများစွာရှိတယ်ပေါ့နော်ဟုတ်ကဲ့ကျမဒီနေ့ပြောရမယ့်အရာကတော့ယောဟန်အခန်းကြီး၄အငယ်24မှာဖြစ်တယ်ဖခင်သခင်သည်နာဝိညာဉ်ဖြစ်တော်မူ၏တဲ့ဖခင်သခင်ကိုကိုးကွယ်တော်သူတို့သည်နာဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမည်ဟုမိတ်တော်မူ၏ဒီနေ့ကျမဖခင်ယောဟန်ပြောထားတဲ့စကားနှုတ်ကပါတော်ဖြစ်တယ်ကျမတို့ဖခင်ကိုကိုကိုရဲအကိုကိုရဲဆိုတာဟိုပေါ့နော်ဘလို့ကိုကိုရာလဲခုနဆရာဆရာမလို့ဟိုပြောထားတာလေးလဲရှိတယ်ကျွန်မဘလို့ကိုကိုရဲလဲဆိုတာကိုကျွန်မနဲ့အတူဖခင်နဲ့အတူဖခင်နဲ့အတူခံစားရတဲ့အချိန်မှာပေါ့နော်ဟိုလူအများကြားထဲမှာတခါတလေကျွန်မတို့တွေကပြောလာတတ်တယ်ပေါ့နော်ဟိုတငယ်ချင်းပေါင်းတင်းနေလဲပြောလို့ရှိတယ်ပေါ့နော်။ငါဖះเจ้าမတော်ဘူးကွာငါငါပတ်တကူဘယ်ငါနေမယ်ပေါ့နော်။ဖះနဲ့ငါအတူဖះငါနဲ့အတူရှိနေပြီးသားငါအိမ်မှာပဲဆွတ်တောင်းမယ်ငါအိမ်မှာပဲဝုပြုတ်ကိုကွယ်မယ်။ဒါကဟိုဒါလေးမဟုတ်ဘူးလားလို့ကျမကိုကိုပေါ့နော်။ဖះဟုတ်တယ်ဘယ်နေရာမှာပဲရှိတယ်ဆိုတာကျမသိကိုယ့်ထဲထဲမှာသိတယ်ယုံတယ်။ဒါမဲ့ကိုတယောက်တည်းဖခင်နဲ့ရင်းနှီးပြီးတော့အတွေ့အကြုံရှိတယ်လို့ပေါ့နော်ဖခင်เจ้าမှာလဲကျမတို့အပေါင်းအသင်းတွေလဲမိတ်ဆွေနဲ့ပေါင်းဖို့ဆွတောင်းဖို့တရားနဲ့တရားမိတ်ခံရဖွဲ့ဖို့ဘုပြုကိုခွဲဖို့အဲ့ဒါလဲလိုအပ်တယ်လို့ကျမခံယူတယ်ဖခင်အလိုတော်ရှိတယ်လို့ကျမယုံကြည်တယ်ပေါ့နော်နောက်တော့လဲကျမအဲ့ဒီ
แต่ยาแทงเนี่ยอด้วยเจ้าเนี่ยไม่ตะขายาดูอัญญาสุเนี่ยด้วยเจ้าเนี่ยปลูอายาตากว่าเลยปลูคันช้ายาเลยปอเนาะแต่แม้ตะเกลุพยาคุณเนี่ยอดูชื่อนี่ได้อปองตินเตียยาปอเนาะโอตะบอกอะคุจมะเสียมาดูเนี่ยอดูดูพยาอาจารย์เตียเนี่ยเตียပြောจาได้เฉยมาตะเกลโกคุณน่ะก็ဇွန်လနေ့မှာဝင်ခင်ပေါ့နော်ဆရာမလေးဆရာတွေပြောသွားတဲ့အရာတွေကျွန်မကြည့်ပြီးတော့ဘောဖရာအကြောင်းကောင်းဖရာကောင်းမြတ်တဲ့အကြောင်းကိုဖရာအကြောင်းပြောတယ်ဖရာကိုဟွာကြားတဲ့အကြောင်းပြောတယ်ဆိုတာတရားတစ်မျိုးစီပြောတဲ့အချိန်မှာဖရာကကျွန်မတို့ဒီကလေးထဲမှာဖရာနားထောင်နေတယ်ဖရာကြားနေတယ်အိုးငါသားသမီးတွေသူ့အကြောင်းပြောနေတယ်ပေါ့နော်ကျွန်မအဲ့ဒီအထဲထဲမှာခံစားနေရတာဖြစ်တယ်အခုလည်းတရားแท้ဖရာနဲ့အတူရှိနေတယ်လို့ဖရာကြောင်းမှာလည်းကျွန်မတို့မိတ်တခါရဖွဲ့တဲ့အချိန်မှာအပေါင်းအသင်းတွေနဲ့သူတို့လည်းဖျားကိုချစ်တဲ့စိတ်ပေါ့နော်မြတ်ဝေဖျားကိုတကယ်မြတ်ဝေတဲ့သားသမီးတွေဆိုလို့ရှင်ကျမတို့အတူတူပေါင်းပြီးတော့တကယ်ကိုဘုပြုကိုွယ်ရတာအာခွန်အားတကယ်ရှိပြီးတော့ခံစားရတာဖြစ်တယ်ပေါ့နော်နောက်တော့မလာနိုင်တဲ့သားသမီးတွေကရောဖျားကြောင့်မှမရလာတဲ့သားသမီးတွေအိမ်မှာသူတို့ဖျားနာတဲ့သားသမီးတွေကျမတို့ဘလို့လုပ်ရင်ကောင်းမလဲကျမတို့ဘလို့ဆွေးဘလို့လုပ်ชุดดองไปยามล่ะตรุสีมาตั้วပြီးတော့တရားနဲ့တရားစီဝေပြီးတော့ตั้วပြီးတော့ဟိုပြုကိုွယ်ရမှာလာပေါ့เนาะကျွန်မတို့အဲ့လိုမျိုးတစ်ချက်လဲကျွန်မပြောချင်တယ်အာကျွန်မအဲ့လိုမျိုးပြောမယ်ဆိုလို့ဆိုရင်လဲကျွန်မကလေလူများကိုတချို့လူတွေကตั้วကြတယ်ပေါ့เนาะတောက်ရှာနေဟုံးသူတို့အိမ်မှာဖျားစီကိုကြတယ်ကျွန်မမှမရတာတကယ်ကိုမရဘူးပေါ့နော်အဲ့ဒီအရာလဲကျမအတွက်လဲအဆင်မပြေလို့ကျမဘယ်လိုပြောရမှလဲမသိဘူးပေါ့နော်အဲ့ဒီအကြတော့ကျမဘယ်လိုခွန်အားပေးရမလဲကိုတိုင်းကိုကြလဲမသွားရဘူးဆိုတော့လေနော်ဒါပေမဲ့ကျမကဘယ်လိုပဲဥပုံနဲ့တကယ်ကတော့ကျမအစိုးရထွက်တယ်ဘဒုအိတ်သွားရင်ကောင်းမှလဲဘဒုအိတ်ဘဒုအိတ်မှာဖျားကောင်းမြတ်တဲ့အကြောင်းပြောရင်ကောင်းမလဲဆိုတာကျမအငြင်းနာတွေးလေးရှိတယ်တခြားရဲ့ကြတော့ကျမရောက်ဖို့မရှိဘူးအဲ့ဒီဥပုံနဲ့တနည်းကြတော့အခုကျမစူလိုက်ဝင်ပြီဆိုလို့ရှိရင်ကျမတကယ်ချိန်နေနေပေါ့နော်အဲ့ဒီမှာအပေါ်ဆက်ပြီးတော့ကျမသွားပြီးဆော်ဆော်ကြီးထွက်ပြီးနောက်တော့ဖျားကြောင့်ပြီးမှကျမပြန်ရလာတာဖြစ်တယ်ဟုတ်ကဲ့ဒီနေ့ကျမဒီနေ့နောက်တစ်ခုကျမဝင်ငှက်ချင်တာကတော့ကျမဆရာဝိုင်းရဲ့ပြောလေးတင်ထားပေးတဲ့အရာပေါ့နော်သူရဲ့စီမားကျမနီးလန်းတင်ယူတဲ့အရာတွေကအများကြီးမတင်ယူဘဲနဲ့စကားတလုံးချင်းနဲ့ကျမကပ်ယူပြီးတော့ကျမအထက်ထဲမှာကျမတင်ထားတယ်ကျမတင်ယူတယ်ဒီကျမတစ်ခုပြောရမှာကဘာလဲဆိုတော့ဖခင်ဆရာပြောတဲ့အရာပေါ့နော်ကျမသုံးချင်တယ်ဘာဖြစ်လို့သုံးချင်လဲကျမဘာဖြစ်လို့ပြောချင်လဲဆိုတာတကယ်ကိုကျမဆရာပါပြောတာလေပေါ့နော်ဆရာပြောလေဆိုတော့ဆရာပြောတဲ့အရာတစ်ခုမှာပေါ့နော်ဆူတောင်းဖို့အဲ့ရထပြီးဆူတောင်းမယ်ပေါ့နော်ခရစ်တော်ကအဲ့ရထပြီးဆူတောင်းမှာမဟုတ်ဘူးတဲ့သူပြောတယ်ပေါ့နော်ဆူတောင်းဖို့အဲ့ရထမယ်ဒီစကားတလုံးကလေကျွန်မမနေဦးစဉ်းစားရတယ်တဲ့လားဒါပေမဲ့ပမာစကားကြောင်းတဲ့လူကတော့တကယ်လွန်ကြီးလွယ်မှာပေါ့နော်ကျွန်မအတွက်ဘာပြောတာလဲပေါ့နော်အော်ကျွန်မတချို့လူဝင်ရင်တော့ကျမကိုနားလေပြီးခွင့်ပေးတယ်လို့ကျမယုံကြည်တယ်ပေါ့နော်။အော်ကျမအမှန်ဆိုလို့ရှိရင်ကျမနိုင်ကြီးကြိုက်ပြီးတော့ထတ်တာ။ထမဆုတောင်းမယ်။ခရစ်တော်ကအဲ့လိုမျိုးမဟုတ်ဘူးဆိုတာကျမနားလေလာတော့ဟာဒါဆိုရင်ကျမလည်းပြောင်းရမှာပေါ့နော်။ထမဆုတောင်းမှာမဟုတ်ဘူးဆုတောင်းဖို့ထမယ်ဆိုတာကိုကျမအဲ့လိုမျိုးတက်တာပြီးဒီအရာလဲသင်ယူရတဲ့အရာဖြစ်တယ်လေနော်ကျေးဇူးတင်တယ်ကျွန်မဒီအပိုင်းနှိကချုပ်တယ်လို့ကျွန်မပြောချင်တယ်အရာချစ်စင်တဲ့ဘုရားသခင်ကောင်းချီးပေးပါစေဟုတ်ကဲ့ကျေးဇူးတင်တယ်နော်ဆရင်တော်ဘုရားသခင်ကိုဘုပြုကိုကွယ်ခြင်းအရာမှာကျွန်မတို့ဘယ်လိုပြောမလဲရည်ရွယ်ချက်ရှိရှိနဲ့ပေါ့နော်အမှုမမမဟုတ်ပဲနဲ့ရည်ရွယ်ချက်ရှိရှိနဲ့လှုပ်ဆောင်တဲ့အရာလဲအရေးကြီးတယ်ဆိုပြီးတော့ပြောပြသွားတယ်ခုနဘုရားသခင်ဘုပြုကိုကွယ်ခါမှာနော်အာကျမတို့စိတ်ဝိညာဉ်အာကိုခန္ဓာအကုန်လုံးကိုဆက်ကပ်ပြီးတော့သူ့ကိုရှာရမယ်လို့လည်းရေးထားတယ်နော်ဟုတ်ကဲ့ဆက်လက်ပြီးတော့ကျမတို့ကိုဆရာမမူခင်းနေနဲ့ဆက်လက်ဆွေးနွေးပေးပါဦးဟုတ်ကဲ့ခုနကျမတို့ဒီဆွေးနွေးတဲ့အကြောင်းအရာတွေကျမနားထောင်သွားတယ်ပေါ့နော်နားထောင်တဲ့အချိန်မှာကျမတို့ဘုရားသခင်ကိုပြုကိုကွယ်တဲ့နေရာမှာဒီ music တေးဂီတတွေပေါ့နော်ဆိုတော့ကျမဆရာထိုက်လေးမေကိုမေးတဲ့ဟိုပါပေါ့နော်
ဒီ music တေဂီတာတွေနဲ့ပတ်သက်ပြီးဘလို့တေဂီတာမျိုးနဲ့ဖျားသခင်ကိုချီးမိုးကိုပြုကိုယ်ကွယ်မလဲပေါ့နော်ဆိုတော့ကျမတို့တကယ်ကဒီ music ကိုရွေးချယ်ဖို့ကိုပြုကိုယ်ကွယ်တဲ့နေရာမှာဘလို့ရွေးချယ်မလဲဆိုတာစဉ်းစားမယ်ဆိုအရင်လွယ်ကူပါတယ်ဒီမှာရှင့်ညီကိုမမိုင်းလဲဥမာပွဲတစ်ခုမှာရှင်ပြန်တကယ်နိုင်ငံနော်တကယ်နိုင်ငံမှာလေးစားရတဲ့တမဒတွေဒါမှမဟုတ်ရှင်ဘရင်နေဒီလိုပွဲမျိုးမှာတင်တို့အနေနဲ့ဖြော်ဖြေရမယ်ဆိုရင်ဘယ်လိုမျိုးသချင်းမျိုးတွေတင်တို့ရွေးချယ်ကြမလဲတင်တို့ဘယ်လိုမျိုးပုံစံနဲ့ဒီပွဲကိုတည့်ကြမလဲဒါတကယ်ကြည်ကြအရင်ကိုလွယ်ကူရိုးရှင်းတဲ့အရာတစ်ခုပဲကျမတို့အနေနဲ့ဒီဖျားမဟုတ်တဲ့လူတွေရှိမှရှင်ဘရင်တွေရှိမှအာနာရှိတဲ့သူတွေရှိမှသွားတော့မယ်ဆိုရင်ဝှချင်တိုင်းဝှလို့မရအောင်သွားချင်တိုင်းမသွားကြဘူးအင်းကြီးအဝတ်စားရမှာအစ်စ်တွေဝယ်ပြီးတော့မှတစ်တစ်ချက်ချကိုပြင်ဆင်ပြီးတော့မှကျမတို့နဲ့သွားမှဖြစ်တယ် music တွေဆိုလည်းတစ်တစ်ချက်ချအထက်အဲ့လိုမျိုးဟိုဆက်စစ်ပြီးတော့မှတီဆိုပြီးဖြော့ဖြေးတာတွေလုပ်လိုက်မယ်အမေကျမတို့ဖျားသခင်ကိုဟုတ်ပြုတ်ကိုကိုွယ်တဲ့နေရာမှာじゃဖြစ်တယ်လို့လုံနေကြတယ်ဖြစ်တယ်လို့သွားကြတယ်ဖျားเจ้าမှာဖြစ်တယ်လို့အဝတ်အစားတီရှပ်ဂျင်ပေါင်းမီအပြဲဟိုဘော်ဒီပေါ်ရင်းနဲ့ဖျားเจ้าကိုသွားကြတယ်ဖျားရှင်မှာဟုတ်ပြုတ်ကိုကိုွယ်ကြတယ်တင်တော့အဲ့လိုပုံစံမျိုးနဲ့ရိုးရိုးရှင်းရှင်းလေးပဲတကယ်အရင်လွယ်ကူတဲ့အရာဖြစ်တယ်ဒါပေမဲ့တော့လူတွေကခက်ခဲနေအောင်လုံနေကြတယ်ဒါဇာတိပဂရီစိတ်သဘောတွေပေါ့နော်ဘလို့ပုံစံနဲ့ဖြစ်ဖြစ်ဖျားရှိသွားရင်တင်တို့ကိုလက်ခံတယ်မှန်တယ်တင်တို့ကိုလက်မခံမှာမဟုတ်ဘူးမှန်တယ်ဒါပေမဲ့ကိုယ့်ရဲ့ယိုသေးသမှုဖျားသခင်ရဲ့ချစ်ချင်ရတာဖျားသခင်ရဲ့နားလည်ပေးမှုယေရှုကိုဒီလိုပုံစံနဲ့ပြန်ပြီးတုတ်ပြန်ပါလားအဲ့ဒါကျွန်တော်တို့မေးရမယ်ဖြေရမယ်အရာပေါ့နော်အဲ့ကြောင့် music ဘလို့ music မျိုးတွေနဲ့ဖျားသခင်ကိုကိုပြုတ်ကိုကွယ်မယ်ဖျားသခင်ကောင်းမြတ်ကြောင်းဘလို့ပေါ်ပြမယ်music ဆိုတာလည်းဆုတောင်းခြင်းတစ်မျိုးဖျားသခင်ကိုယိုသေသမှုပြုတဲ့အရာဖျားသခင်ကောင်းမြတ်ခြင်းကိုချီးမွမ်းနေတဲ့အရာကောင်းမြတ်ကြောင်းကိုဖော်ပြနေတဲ့အရာဖြစ်တယ်။အဲ့ဒါသင်တို့ဘယ်လိုပုံစံနဲ့ဖျားသခင်ကိုချီးမွမ်းမလဲ။တကယ်အယက်သမားတွေလိုမျိုးအော်ဟစ်မူရစ်တီးခုံကပောက်ဒီလိုမျိုးပုံစံနေနဲ့လုပ်နေကြမလား။အဲ့ဒါတကယ်ကြတော့အယံကိုယိုရှင်းနေတဲ့အရာတစ်ခုပဲဖြစ်တယ်။ခက်ခဲအောင်မတွေးပါနဲ့ပေါ့နော်လူတွေအနေနဲ့မြင်လွယ်မဲ့အရာနဲ့ပဲတင်တွေးကြည့်လိုက်ပါကြောင်းအုပ်တွေရှိမှလေးစားရတဲ့သူတွေရှိမှတော့မှတင်တို့အနေနဲ့တချင်းတွေကိုတိတိချာချာရွေးချယ်ပြီးတော့မှတီဆိုကြတယ်တွားကြတယ်ဒီဆိုဖះရှိမှကျမတို့ဘလောက်အထီတော့မှလှုပ်ဖို့လိုအပ်မယ်တင့်ကိုဖန်ဆင်းထားတဲ့ဖန်ဆင်းရှင်ရှိမှပေါ့နော်ဆိုတော့ကျမအနေနဲ့ကျမ်းပိုက်တစ်ပိုက်ကိုဖတ်ပြချင်တယ်။ဝုပ္ပယကျမ်းခန်း26အငယ်1ဝုပ္ပယကျမ်းခန်း26အငယ်1မှာဖတ်ပြောထားလဲဆိုတော့သင်တို့သည်ကိုယ်အဖို့ထုလုပ်သောယုတ်ထုစင်ထုကိုမရှိစေရ။သင်တို့ပြည်၌ကိုယ်ကိုယ်စီရမတ်တိုင်ကိုမဆိုင်ရ။ထုသောကြောက်ကိုထောင်ရမထားရ။ငါသည်သင်တို့ဤဖျားသခင်သာရဖျားဖြစ်၏။ဖျားသခင်ကျမတို့ကိုဖန်ဆင်းထားတဲ့ဘုရားသခင်ဆိုသူကိုဝပြုကိုကိုွယ်တာပဲသူလိုချင်တယ်သူတောင်းဆိုနေတယ်ဒါကိုမတရားဘူးလို့သင်တို့အနေနဲ့ခံယူချင်တာသင်တို့ကိုဖန်ဆင်းထားတဲ့ဘုရားကငါ့ကိုပဲကိုကိုွယ်ပါငါသင်တို့ရဲ့ဘုရားသာရဘုရားဖြစ်တယ်လို့ပြောတာတရားလွန်နေတာတကူကောင်းဆန်နေလားဒီဖះကိုအတဆန်နေလားတခါလေကျမတို့ရဲ့ဖះကလူတွေရဲ့အမြင်မှာအတဆန်တဲ့ဖះတကူကောင်းဆန်တဲ့ဖះလူတတ်တဲ့ဖះဆိုပြီးမြင်နေကြတယ်လွယ်လွယ်လေးပဲကျမတို့ရဲ့အုံနောက်နဲ့ကျမတို့ရဲ့အသိပညာလောက်ကျမတို့ရဲ့တိန်နေတဲ့အတွေးခွန်နဲ့ပဲစမ်းစစ်ကြည့်ပါမိဘနဲ့သားသမီးအနေနဲ့မြင်အောင်ကြည့်ပါကျမတို့မိဘတွေအနေနဲ့ကျမတို့သားသမီးတွေကကျမတို့ထက်တခြားသူတွေကိုသွားပြီးတော့ချစ်နေမယ်တခြားသူတွေကိုသွားပြီးတော့မှဟိုယိုသေသမှု
โยเตตมุสุราแท้จมะตูรโกมะมวยท้าแห่ดูริโกปูบิรมาญัตนาตาไปนี่แหละมีบ่าก็ไม่อยู่ไม่เตลุ้นี่แหละสุยตีนุบลูขันซาแล้วมะไล่แห่ดูริโกตั้วบิรโยเตนี่บิรแล้วมันปะนี่แหละมีบ่าริโกจ้ะတော့ไม่อยู่ไม่เตลุ้นี่แหละสุยมีบ่าเนี่ยบลูขันซายามตีนุอนิเนี่ยบลูขันซายามละဒီမှာကိုကမွေးထုတ်ထားသေးတယ်လမ်းမှန်ကိုလည်းသွန်သင်နေတယ်ဟိုကကြတော့လည်းမမွေးထုတ်ထားဘူးပြီးတော့ကောင်းတဲ့လမ်းကိုလည်းမသွန်သင်ဘူးဆိုရင်သင်တို့ဘယ်လိုခံစားရမလဲဒါလွယ်လွယ်လေးပဲကျမတို့ရဲ့တိမ်နေတဲ့ဒီမပြည့်စုံတဲ့ညံတဲ့တာမှတွေးလို့ရတယ်ခံစားလို့ရတယ်ဆိုရင်သမားတို့ကိုဖန်ဆင်းထားတဲ့ဖန်ဆင်းရှင်เนาะသမားတို့ကိုလည်းဖန်ဆင်းထားရသေးတယ်သမားတို့ကလှုပ်ချင်တယ်လို့လှုပ်တယ်သူ့ကိုပြစ်မှားချင်တယ်လို့ပြစ်မှားနေကြတယ်သူဘယ်လိုခံစားရမလဲအဲ့ဒါသမားတို့ကိုသမားတို့ဒီနေ့အဲ့ဒီမိကုံးကိုမေးကြပါဆိုတော့ဘုရားသခင်ကသမားတို့ရဲ့အတ္တမှာသူ့ရဲ့ဘုန်းတော်ကိုထင်ရှားစေလို့တယ်သမားတို့ရဲ့နေထိုင်တဲ့အသက်တာအဖြစ်သူ့ရဲ့ဘုန်းကိုထင်ရှားစေလိုတယ်။ကျမတို့သားသမီးတွေကိုကျမတို့ဆုံးမတုံတင်ပြီးဆိုဆုံးမတုံတင်တဲ့အတိုင်းဒီကလေးတွေကိုအသက်ရှင်စေလိုတယ်။အော်ဥမာအဖြစ်ဆရာခမွားရသူ့သားတွေကိုဒီလိုပုံစံနဲ့တုံတင်ထားပါလား။သူ့ရဲ့သားတွေအော်သူတို့ရဲ့အသက်တာမှာအိုးကြည့်ပါဦး။ကြီးလိုက်တာနဲ့ဆရာခမွားပေါက်ဆလေးလိုပဲ။အော်သူရဲ့အပြုမှုပြောဆိုလေးတွေကကြည့်ပါဦးတကယ်ဟိုဆာခမိုင်းရဲ့ပေါက်ဆကလေးလိုပဲလို့မိဖတွေနဲ့ကြားရမယ်ဆိုဘလောက်အထိပြောမလဲကြည့်လို့ပဲဖျားသခင်ကလည်းကျမတို့ရဲ့အသက်တာမှာအော်ကြည့်လိုက်ရတယ်အော်ခရီးယန်ဆိုတာဒီလိုပါလားကြည့်လိုက်ရတယ်ဖျားသခင်ရဲ့ဘုန်းတော်ကိုကျမတို့ရဲ့အသက်တာမှာဖျားသခင်ကထင်ရှားစေလိုတယ်သူ့ကိုဒီကသားသမီးတွေရှေ့မှာအော်ကြီးလိုက်ရနဲ့ဒီလိုပဲအော်ဒါဆရာခမိုင်းသားလားအပြောဆိုအစားအပြုမှုအနေထိုင်အစားတူနေပါလားဒီလိုပဲပေါ့နော်အော်ဒါခရီးယန်လားတကယ်သူ့ရဲ့အသက်တာကဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေနေပါလားဒီလိုမျိုးဖခင်သခင်ကအလိုရှိနေတယ်အဲ့ဒါဒီလိုအသက်တာဖြစ်ဖို့အတွက်သင်နဲ့ကျွန်တော်နေနဲ့ပါရီကိုဆွလို့ဖို့လိုအပ်လေပါရီကိုပြောင်းလဲဖို့လိုအပ်လေကျမတို့ရဲ့နေ့စဉ်အသက်တာမှာဖျားသခင်ကိုဘလို့ရစ်မျိုးနဲ့သင်တို့ပူဇော်ဖို့လိုအပ်နေကိုကိုကိုပြန်ပြီးတော့ဆက်စစ်နေပါကျမတို့ရဲ့အသက်တာမှာဘလို့နှံ့တာမျိုးနဲ့ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေမလဲဖျားသခင်ကိုဝတ်ပြုကိုးကွယ်မလဲယနေ့မေကုံးလေးကိုဒီမေကုံးလေးကိုဖြေဆိုရင်းနဲ့ကိုကုတ်ကိုအပြန်ပြီးတော့သုံးသက်ကြပါလို့အပေးနဲ့နေကုံးထုတ်ချင်တဲ့အရောက်ချင်းစီတိုင်းကိုဖရားကောင်းကြီးချပေးပါစေနော်ဟုတ်ကဲ့ကျေးဇူးတင်တယ်နော်ဆိုတော့ပိမန်တော်ကြောင်းပြောတဲ့အခါမှာကျမတို့အနေနဲ့ခြံထားလို့မရတဲ့ကျင်းတစ်ပိုက်လေးတစ်ပိုက်ကိုဖျက်ပြချင်တယ်နော်တစ်ကောခန်ဂျီ6အငယ်19မှာတွေ့ရတယ်ဒါမဲ့ကျမက19အနေနဲ့20တိဖျက်ပြမယ်နော်ဖျားသခင်၌မိဝဲသောသူသည်ထိုသခင်နှင့်တစိတ်တဝန်းတည်းဖြစ်၏ဆရှိမတရားသောမိရောကိုကျင်းဆောင်ကြလော့လူပြုတ်တတ်သောအခြားဒုစရိုက်ရှိမြတ်တို့သည်ကိုပြင်၌ရှိ၏မတရားသောမိထုံကိုပြုတ်သောသူမူကားမိမိကိုယ်ကိုပင်ပြစ်မာ၏ဆကိုအဘယ်သို့နည်းသင်တို့ကိုခန္ဓာသည်တရားခင်ပေးသနာတော်မူသောဝိညာဉ်တော်ဒီဟုသောသင်တို့ထင်၌ကျင်းဝ၍တန်ရှင်သောဝိညာဉ်တော်၏ပေးမှန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိမပိုင်ကြောင်းကို၎င်းမသိကြသလော20သင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောသင်တို့၏ကိုခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖျားသခင်၏ဘုံဂုံတော်ကိုထင်ရှားစေကြလော့ကျမတို့ကိုနိုင်ကိုကကျမတို့ဖျားအတွက်ပေးမှန်တော်ဖြစ်တယ်နော်ဆိုတော့အခုကျမတို့အာနောက်ဆုံးအနေနဲ့ပေါ့နော်ကျမတို့ဒီနေ့အချိန်ကနေစပြီးတော့ဘယ်နေရာမှာအာဖျားနဲ့တွေ့ဖို့ရွေးချယ်ထားလဲဘယ်လိုမျိုးချီးမွမ်းခြင်းအစီအစဉ်တွေရှိတယ်လဲနော်ကျမတို့စိတ်နှလုံးဝင်အကုန်လုံးနဲ့နော်ကျမတို့ကိုနိုင်ကိုကတန်ရှင်းပြီးတော့က
จมารู้กูแรงกูกับเป็นแม่นอพี่ปีรอตั้งชิมรู้อ่ะก้าวโซ่ยาเรอ่ะก้าวโซ่เนียมาอ่ะก้าวโซ่ซีซันเนี่ยพี่อากูจมารู้ยูเชฟปีรอสักแก่ใจยาวเนาะน้าโซ่เนี่ยทีเนี่ยจมารู้เนี่ยซีซันกูไปกูจะเสียแฟนกูสุดท้ายปีกูจะตั้งขั้นเลยโอเคสุดท้ายจะมาสู้กางมือชิมพับยากรอกทูเวจูดินเนจูดูรอจังเดพันผู้สังเบบีกรอชินุกบะดอมยากูสุนีดินเซียดาวคุณบีดีด้วยทูเวจูดินมาเลยตามมือดินเซียดาวดอกขาดินเซียดาวดอกตามมือกูนายเลยกรอชินุกบะดอมยาตายแต่ชินายมวนด้วยต้องเดินออกมือบ้าแล้วพยายามมือบ้าไลฟ์อาพิจิชูนิจาร์ดกรอชินตามมือดีเลยဘဝတတနိုင်ဆင်ချင်းစရာပြုပြင်ပြောင်းလဲစရာဖြစ်လာနိုင်ပွင့်တဲ့ကောင်းကြီးပြီးတော်မူပါ။ဘာပြားဤဒီလာလူမျိုးတို့ဘရင်ကြီးဖြစ်သောရှောလမုန်မင်းကြီးဒီဆောက်ခဲ့သောဗိမာန်တော်ကြီးမရှိတော့တော်ညာလည်းပဲတာသမီတို့သည်အာကိုရရှင်သည်တာသမီတို့ကိုတာသမီတို့ခန္ဓာကိုယ်ကိုရရှင်ကိန်းဝတ်တော်မူရာနေရာအဖြစ်ရွေးချယ်တော်မူသည့်အတွက်ကျေးဇူးတင်ပါれ။ဤကိုရပေးထားသောဤဗိမာန်တော်ကိုတန်ရှင်းစွာစင်ကြယ်စွာစောင့်ထိုင်နိုင်တော်သူများဖြစ်စေတော်မူပါ။အလိုတော်တိုင်းအသက်တာ၌လိုင်လျှောက်အသက်ရှင်၍ခရစ်ရှင်ဥပ္ပတ်တော်မြတ်တိုင်းတသွေမတိန်လိုင်လျှောက်နိုင်တော်သူများဖြစ်စေတော်မူပါဝိညာဉ်ခွားများခရစ်ရှင်ပေးတော်မူပါယေရှုခရစ်တော်ဖခင်နာမ၌ယုံကြည်စွာဆုတောင်းသနာခံပါ၏ပါအာမင်အလိုမဲ့ကျေးဇူးတင်နော်နောက်တစ်ပတ်မှပြန်တွေ့ကြရအောင်